မင်္ဂလာညချမ်းလေးပါခင်ဗျာဒီကနေ့ညတင်ဆက်ပေးမယ့်ဆက်လန်းလေးကတော့စာရေးသူမတ်ဦးစာရေးသားထားတဲ့ဘလူးနက်ခတ်နဲ့မွေးလာတဲ့ရမတ်ကြီးတဲ့မိမနဲ့ဇီရောရွာကထူးဆန်းတဲ့နှက်ရုပ်ဆိုတဲ့ဇလန်းကောင်းလေးတစ်ပုဒ်ကိုပြောပြတင်ဆက်ပေးသွားမှာပဲဖြစ်ပါတယ်ခင်ဗျာနားဆင်ခံစားပေးကြပါဦးခင်ဗျာချိန်ကနေချိန်လိုက်တဲ့မိုးချိန်နဲ့အတန်ကြောင့်ခင်မေကြီးတယောက်မှရင်ထိတ်လို့သွားမိပါတယ်ခင်မေကြီးဟာချွေးသီးချွေးပေါက်ချနေတဲ့မျက်နှာနဲ့လက်တဲ့မိမကိုလှမ်းပြီးတော့ကြည့်လိုက်ပါတယ်ဒုက္ခပါပဲမိုးရွာတော့မယ်ဒီနေ့ကိုငွေဆိုင်မြို့ကပြန်လာပါမိုးကြီးလေကြီးနဲ့သာကြုံရရင်လေသူ့အပြန်ရခက်ရကြီးရဲ့မရှိတဲ့လူကိုတွေ့ပြီးတော့ဦးမနေပါနဲ့ဝန်တော့ကတော့ရဲ့မကြခင်မှာခလေးမွေးရမယ်ဝန်တော့ကတော်ရဲ့အရေးကပို့ပြီးတော့ကြီးပါတယ်ရှင်ကျုံမွေးဖို့ဖောက်ဖို့အတွက်အားလုံးအစင်သင်ပြင်ပြီးပါပြီထို့တော့ပြောလိုက်တဲ့အခါမှာခင်မေကြီးဟာဘိုက်ကိုလက်နဲ့အသာဖိထားပါတယ်ဘိုက်ကတော့နားနေတယ်အချမ်းတော်လည်းမနာသေးဘူးခလေးကလည်းလေထုတ်မယ်အရေးကိုဘာလုပ်နေလဲမသိပါဘူးမြ мян မွေးပြီးတော့ပြီးတာပဲစိတ်မြန်သူတယောက်ပြပြီးတပြေးတောက်တောက်နဲ့ရေရွတ်လိုက်ပါတယ်အဲ့ဒီအချိန်မှာပဲအိမ်ဆေးမိန်းကလေးတယောက်မှမိနေခံတဲ့ကိုဝင်လာပါတယ်အပြင်မှာကလေးကမွန်းတက်ဖို့ဆရာကြီးရောက်နေပါပြီရှင်ဘိုက်ကဖြင့်နားတယ်ဆိုုံရှိပါသေးတယ်ကမွန်းတက်မဲ့ဆရာကရောက်နေပြီပေါ့စောင့်နေအောင်လို့ပြောလိုက်ဟဲ့ဟဲ့ကြီးကိုတခါတည်းမှားထားမယ်နော်ငါယောက်ျားပြန်လာတာကလောရင်ဘာကိစ္စမှငါနာလားမပြောနဲ့ကျလာငါပြောတာဟုတ်ကဲ့ပါဝန်တော်ကတော့မှားတဲ့အတိုင်းဖြစ်စေရပါမယ်အိမ်စိမင်းကလေးမှာဂေါ်တော့ကတော့ခင်မေကြီးကိုရိုကျိုးစွာပြန်ပြစ်ပြီးတော့အခန်းထဲမှာထွက်သွားပါတယ်အဲ့ဒီအချိန်မှာပဲမိုးကလေပြင်းတဲ့အတူတကုန်းကုန်းနဲ့ရွာချပါတော့တယ်ခင်မေကြီးမှာပိုက်ထဲကစိုးကနေခန်းစားလိုက်ရတာကြောင့်လက်တဲ့မိမရဲ့လက်ကိုလှမ်းပြီးတော့ဆွဲလိုက်ရင်ဖြင့်အမလေးလေနားလိုက်တာဘိုင်းနားလာပြီးကိုငွေဆိုင်ရေအတန်းကောင်ခစ်ပြီးတော့អော်လိုက်ပါတယ်လက်တဲ့မိမကြီးမှာခင်မေကြီးကိုကြည်ရင်ဖြင့်မျက်လုံးပြူးမျက်စံပြူးဖြစ်သွားပါတယ်ညှစ်ညှစ်ငေါတော့ကတော့ညှစ်ထားဂျုံးကနေတိုင်းကနေမြည်ဟိနေတဲ့မိုးသက်လေးပြင်းတဲ့အတူခင်မေကြီးဟာဝေဒနာကိုအလူအလဲခံစားလို့နေရရှာပါတယ်အမလေးနားလိုက်တာကုံွေဆန်ရဲ့လှုပ်ပါအောင်ကုံွေဆန်ရဲ့ခင်မေကြီးရဲ့သွေးဦးသွေးတန်းနဲ့ညင်းညူတဲ့အတန်ကြောင့်လက်တဲ့မိမမှအီတို့ပြောဆိုပါတယ်အိုးဝန်တော့ကတော်ကလည်းခလေးမွေးတဲ့ဟာဖရာတရားကိုအာယုံပြုမှာပေါ့ဘယ်နဲ့ဝန်တော့မင်းကိုတနေရတာတို့ဟဲ့ဒီဒီကြောင့်ကျုပ်ပိုက်နာရတာဘင်းကိုမတတို့ဘသူ့ကိုတရမှာတို့ကဲပါအောင်ကုံွေဆန်ရဲ့နာလိုက်တာတော့ဆူဆူဝါးဝါးနဲ့ထွက်ပေါ်လာတဲ့ခလေးရဲ့ငိုတန်ကြောင့်လက်တဲ့မိမကြီးမှချွေးသီးချွေးပေါက်တွေကိုတုပ်ပြလိုက်ပါတယ်မွေးပြီတော့မွေးပြီမိန်းကလေးဖြူဖြူပွတ်ပွေးကြီးနဲ့ချစ်စရာလေးတော့ထို့တော့အတန်ကုန်ဟစ်ပြီးတော့អော်လိုက်ပါတယ်မိနေခန်းကအတန်ကြောင့်ကင်မွန်တက်တဲ့ဆရာကြီးဟာကြောက်တင်ပုံနဲ့ကြောက်တန်ကိုကောက်ပြီးတော့ကင်လိုက်ပါတယ်ပြည်ရနောက်မှာတထောင်းထောင်းနဲ့တွက်ချပါတော့တယ်အဲ့ဒီအချိန်မှာပဲတောက်တောက်ဆိုတဲ့တကားခောက်တန်ကိုကြားရလေတယ်အိမ်စေမင်းကလေးမှာတကားကိုပြေးပြီးတော့ဖွင့်လိုက်တဲ့အခါမှာတော့ပိုးအင်ကြီးပိုးကောင်းပေါင်းစားတက်လူလူနဲ့လူကြီးနှစ်ယောက်ကိုတွေ့လဲရှာလေတယ်ခေါင်းပေါင်းစားတက်လူလူနဲ့လူကြီးနှစ်ယောက်ဟာမျက်နှာတင်းတင်းနဲ့အိမ်ထဲကိုလှမ်းပြီးတော့ဝင်လာပါတယ်ဝန်တော့ဟောင်းဥငွေဆိုင်ပဲမလဲဒီအခါမှာအိမ်စီမင်းကလေးကကိုကိုကိုင်းညို့လိုက်ပါတယ်ဝန်တော့ဟောင်းဥငွေဆိုင်မရှိပါဘူးမြို့ကိုတက်သွားပါတယ်ရှင်ထိုင်ကြပါအောင်ရှင်တယိုတသေးပြောလိုက်တဲ့အခါမှာလူကြီးနှစ်ယောက်ရဲ့မျက်နှာမှာတင်းမာလို့သွားပါတော့တယ်
Rasoin Doke Meji Pamele, Do Kopeba. Luji Sakata, Ainsi Mengliha, Nyana Piatopare. Kopilo Mia Babushin, Horagato Hali, Ago Chema Kalimiana Mini Pare. Bido Bagesabe Pipi, Do La Bido Mapiobu, Chamago Mata Pareshe. Horaujiha Machakema, Yoga Pian Bido Shola Paleme, Ujido, Kana Time Bido Sanja Pashe. Eri Kamaro, Lujin Yoga, Toda de Ti, Pito Pare. Oh, Miena Minari Pari Namlebu, Kimejo Kopiba, Maholugado, Mini Ganego, Wimbido Toyalime, Maruma Ba Ajuma Machibuno. Leda Mama Pin, O Hippido, Piolai Pare. A campinga at the Nuita, Kimejiha, Eya Apoma, Lea Kani, Miamon, Jumpa Pare. He he. A Pima Bari Pinidaro. Mija, Mija, Daza. Zero Gale, a like Gansogo Matipu. Kimeji Kore Atanja, Ainsi Mengaliha, Mide de Kandrango, Pipido, Wella Parode. Zero di Palu Pinidale. Dima Miponida Matipula. Gapa Pianidala, Omiade. Walogu Janitape. Kimeji, Mamemu, a somaro. Ainsi Mengaliga, a Johnsongu, Shimpa Pade. Ainsi Mengali, Sakata, Kimejima, Yellow, Pudo Pade. Ba? Now Janet, Dima Pime, Hola. Gung with I market our sheet, eh? We cheat her a ludi. A tola bidop, Billy made it. Amelie, we be me ludi be, call I call I. Say me, Lamian, she de, Kimejiga. Katin Kong Yema, Kong On Kuyene, Chow Mi Bido, Tainai Bade, Eddie Chamabe, Kong Bowser, the Lulune, Lujiniama, a canego, Wen Shalu, La Bade. Jodo a dola bidam hobu. Kamiao Ja went out hongi, Jodo Siga, we masana do, a trine in La Bido, Tainapia. A tan jene, Piola Bade, Jala Yade, Sakata, Kime Jima, a ji a che, Tailan Lu, Babarode. Ah, Paya Pia. A trainer in good thing, Bulada. Hola, Amalili. Sayara, do it on my talabi. Bulida. She no moudari labido of Johnny there. Joe Jagali. Do me asiga, a tree you de lose amium hope pushing. She no really beat in eh. Kemeji, Sakata. Luji diama. Laga, ejidema. Sayaka, the cuckoo, tole party. Horima, Ingiyan, we cheat at a satope. Ati achaji. Kamiao jacuda, eh? Lemma tutare. Kamiao jaha. Boga waima aji aje shombido. Josiga, we did cheat at a jabibia. A good damatare, jabibi. Rajamalu, Jodo ingo dingo lagerabe. Diva kimeji. Manapian yanni saunan, eh? In a bogani simbo pima, tabe. Pio piane chakane. Lebido, tata tabare. Lugini out tatare a kama. Kime jiga nana paku. Lapin, olai pade. Pia pia. Pare pico mile. Marapia in boga simpia made. Amale kung wisa. Yes a latila kung wisa ye. Logia laida. Payaida inkaya down pompido shaya tatila. Kime jiboado pia papi. Do you do it any? Oh, hippido, nobody. Let them make money, ainsi, mingle ha. Go ragado, came a jigo. Why won't be done? Nate, be a shaparte. Let them make magica. Came a jee and natango. Nine, be any party. Say good, tinsama, what ragado, eh? Be see, osa soda. Pian shine, shaparte, eh? May matio ye, midren kalaha. They be do a ye jee, eh? Midrema, mojinly. Kongai wouldn't have sweat water deshin. Mango bane, tapano. Eddie, say mabe, a kaye a bimpama. Mija, Baduma, Mashija Bula sole, a tango jalai shapade. Kimejiha, Katin boga, sakane, lampido, silai pade. Eh? Nayo ja piana bitine, gong with sign piana bi. Toto, jejojine, a can a bingo, bibido, pratwalide. Hunagaro, a pine,
မပြင်းနဲ့လေလက်တဲ့မိမကြီးဟာခင်မေကြီးရဲ့နောက်ကိုစိုးရိမ်တကြီးနဲ့ပြေးပြီးတော့လိုက်သွားလိမ့်တယ်ခင်မေကြီးဟာအခန်းအပြင်ကိုရောက်တော့ယောက်ျားပြစ်သူကိုငွေဆိုင်မဟုတ်ဘဲနဲ့ကုံကွားဒရိုက်ဘာကိုတွေးလိုက်ရပါတယ်ခင်မေကြီးရဲ့သွေယူသွေတံအမေကြောင့်ကုံကားဒရိုက်ဘာမှာမျက်နာမတမယာနဲ့ခေါင်းကိုငုံထားပါတယ်ကျုပ်တို့မြို့ကိုအပြန်လမ်းမှာမမျော်လင့်ပဲဘိုးသက်လေးပြင်းနဲ့ကြုံခဲ့ရတယ်။တောင်ကွေးတစ်ခုကိုရောက်တော့ကားဘရိတ်ပေါက်ပြီးတော့ကြောက်ထဲကိုကျခဲ့ရတာ။ဆရာငွေဆိုင်ကတော့ကျုပ်ပြောနေတဲ့ကြားထဲကခုံမစင်းခဲ့လို့ကားနဲ့အတူကြောက်ထဲကျပြီးတော့ပွဲချင်းပြီးဆုံးရှာပြီ။ထို့တော့ငိုတန်ကြီးနဲ့ပြောလာပါတယ်။ခင်မေကြီးမှတော့ခေါင်းတစ်ခုလုံးချာချာလေးသလိုခံစားလိုက်ရပါတော့တယ်။အမလေးမယောက်ျားမယောက်ျားမရှိတော့ဘူးဖယားဖယားငါဘောကတော့ဗရာမြေလူဖြစ်ပါပြီတော့ထို့တော့အဟိရင်နဲ့ကျန်းပေါ်မှာဘိုင်းခနဲ့ပြိုလဲလို့ကျသွားပါတယ်ကင်မွန်တက်တဲ့ဆရာကြီးဟာဝေါ်ထောင်းဟောင်းကတော်ရဲ့အဖြစ်ကိုစိတ်မသက်မသာနဲ့ခေါင်းခါလိုက်ပါတယ်ပြီးတဲ့နောက်မှာကြောက်တင်ပုံမှာကြောက်တန်နဲ့တထောက်ထောက်တွက်ချက်ပါတယ်ဝေါ်ထောင်းဟောင်းကတော်ရဲ့တမီးဦးလေးဟာဘလူးနက်ခတ်နဲ့ရှင်ပြီးတော့မွေးလာတော့ပဲသူဟာငယ်ရွယ်စဉ်မှာဆင်းရဲဒုက္ခမျိုးစုံကိုခံစားရပြီးတော့အသက်ကြီးလာတဲ့အခါမှာကတော်တပါဖြစ်နိုင်တယ်ဒါပေမဲ့သူဟာအိမ်အောင်ဘတ်များမယ်သူဖြစ်ချင်တာကိုမရချောင်အောင်လုပ်မယ်အလိုလောပါကြီးလိမ့်မယ်စိတ်ဓာတ်ကတော့မဟုတ်မှန်တဲ့စိတ်ရှိပြီးတော့မိမိအပေါ်မှာအကောင်းဆုံးတွေကိုမမေ့တတ်သလိုနာကျင်မှုကိုတသက်လုံးမှတ်ထားတတ်တယ်စိတ်အပြောင်းအလဲမြန်မယ်စိတ်ကူးရင်ပြီးတော့စိတ်ကူးတဲ့အတိုင်းလက်တွေအကောင်အထည်ပေါ်တတ်တဲ့ဇာတာရှင်ပဲထို့တော့ရေချောလိုက်ပါတော့တယ်ပြည်မျိုးရဲ့မလန်းမကန်းမှာဇီးတော်ဆိုတဲ့ရွာလေးတရွာရှိပါတယ်အဲ့ဒီမှာခဝါတဲ့မုတ်ဆိုးမသားအမိနေထိုင်ကြလိမ့်တယ်မိခင်ကြီးဟာဘိုးလင်းကမိုးချုပ်သူများအိမ်တွေမှာတဲ့အိမ်စင်းတဲ့အိမ်တက်အခွက်တွေလျှော့ဖို့ရှာပေမဲ့တမီးဖြစ်တဲ့သူမှာတော့ဘာအလုံးမှမလုပ်ပါဘူးပြီးခင်ကြီးကလည်းထိရက်စရာမရှိအောင်ချောမောလှပါလွန်နဲ့တမီးဖြစ်သူကိုဘာမှမခိုင်းရက်ပဲနဲ့ခြေမွေးမိမလောင်လက်မွေးမိမလောင်ထားလိုက်တယ်တနေ့ကောင်အောင်ရွာချိုးအနှံ့အဝိလျှော်ပြီးတော့ပြန်လာအိမ်ကိုကြောက်တဲ့အခါမှာကိုယ်တိုင်မိကိုမှုတ်ပြီးတော့ခမင်းတွေချက်ပြုတ်တမီးဖြစ်သူမပန်းချူကိုခိုးခတ်ကြွေပြီးရင်ထင်းခွဲရေးခတ်ပါတယ်ညမိုးဆုံဆုံချုပ်တော့မှကျမ်းပြင်ပေါ်ကိုကြောခင်းရှရှပါတယ်ဒါပေမဲ့မိခင်မုတ်ဆိုးမကြီးဟာယူဆူစကားတခုံးမှမပြောခဲ့ပါဘူးတမီးဖြစ်သူကိုတီလိုလောက်ကန်ကျွေးရတာကိုပဲအကျဉ်နဲ့ကြည်ကျဉ်နဲ့လို့နေရှပါတယ်မပန်းချူမှာတော့လှပသလောက်မျက်နာလည်းတိတ်ပြီးတော့များလိတယ်ဇီးတော့တရွာလုံးမှာမပန်းပြုံနဲ့မချစ်ချိုက်ဘူးတဲ့ကာလသာမရှိပါဘူးအဲ့ဒီအတွက်အရက်ကအထင်းစကားအမျိုးမျိုးဆိုကြပေမဲ့မပန်းပြုံကထုတ်လေတဲ့ငပီရှိလေတဲ့တောင်းမအောင်မိပါဘူးမိခင်မုတ်ဆိုးမကြီးဟာအရက်ကတအားပြောလာတဲ့အခါမှာတော့တမီးဖြစ်သူကိုတတိပေးတဲ့အနေနဲ့မပန်းချူရဲ့ညီနေတော့ခတ်တော်တာပဲငါတို့ကမုတ်ဆိုးမသားအမိဆိုပြီးတော့အရက်ကမျက်လုံးကိုတောက်ထောက်ပြီးတော့ကြည့်နေတာအဲ့တော့ညီမသိဘူးလားဟမ်အခုညီရဲ့သတင်းတွေကလေအရက်ရက်နေပြီးတော့ကြားလို့မှကောင်းသေးရဲ့လားမအီကိုတေးအောင်တတ်နေတာလားမိပန်းချူဟမ်ထို့တော့ပြောရင်လည်းဝမ်းနေပြီးတော့မျက်ရည်ဆက်ဆက်ကြာရှာမှိလိတယ်မပန်းချူဟာသူမရဲ့ရှီလျားတဲ့ဇပင်တွေကိုစီလိမ့်နေရကလှဲ့တောင်မှမကြည့်ပါအိုးအမေကလည်းလူပဲကိုယ်စိတ်နဲ့ကိုနေမှာပေါ့ဘာလို့အချက်ကိုကြူးဆက်ရမလဲကဲ့ရဲ့ခုနှစ်ရက်တဲ့ပဇံချောင်းသွားရင်ပိတ်သွားလိမ့်မယ်အလကားစိတ်ရှုပ်ခံပြီးတော့တွေးမနေဆန်းပါနဲ့အမလေးပန်းချူကြီးရမိန်ကလေးနော်ယောက်ျားတွေမျက်နာများတာဟာလူကဲ့ရဲ့လွတ်တယ်အေးကြီးရမိန်ကလေးဖြစ်ပြီးတော့ခိုလူနဲ့တွေ့လိုက်ဒီလူနဲ့တွေ့လိုက်လုံနေတာမရှက်ဘူးလားရွာမှာကြီးနဲ့လွတ်တဲ့ယောက်ျားကြံသေးရဲ့လားဟဲ့မဟုတ်ဆိုးအပေါ်လဲမချန်ဘူးတစ်ခုလက်ဆိုလဲတွေးလိုက်တာပဲကြီးရလေမိမကောင်မဟုတ်တော့ဘူးမိပန်းချူရဲ့သိရဲ့လားငါပြောတာထို့သောမချီတင်ခဲမှန်မဲလိုက်တဲ့အခါမှာမပန်းချူမှာနှကန်းဆူလိုက်ပါတယ်။အိုးအ
ညီရှိလို့ရင်အောင်တာပဲအမေရဲ့အမေသာသူများပြောတိုင်းရှောက်ပြီးတော့ရှုံးနေသေးလားအရက်ထဲကကောင်မတွေကိုကြည့်ပါဦးအမေသမီးပန်းချူရဲ့ခြေပြားကိုမှီတဲ့သူရှိလို့လားသူတို့တွေကကျုပ်ကိုဝင်ထိုးပြီးတော့တပုတ်လေလင်းရှောက်ပြီးတော့ပြောနေတာအမေအဲ့ဒါတွေရှုံးနေရင်လေရိုးဖို့ပဲရှိလိမ့်မယ်ကျုပ်ရဲ့အိမ်တော်ဘက်ကိုဒီအချိန်မှာခေါင်းခေါက်ပြီးတော့စိတ်တန်းချရွေးချယ်တာဘာဖြစ်တယ်လဲရည်သားတထောင်လင်းကောင်းတရာဟုတ်တဲ့ကျုပ်ကတော့စိတ်တန်းချရွေးချယ်မှာပဲလေကုံရှုံးရင်တစ်ခေါက်ပဲလင်ရွေးမှရင်ကျုပ်တပွားလုံးဆုံးမှာအမေရဲ့အဲ့ဒါသိရလားဒီလိုအချောင်းအကြာတွေကမပန်းချုံနဲ့မိခင်အချောင်းမှာအမဲရှိခဲ့ပါတယ်မိခင်ကြီးကဘလို့ပဲဆုံးမှာပါစေမပန်းချုံကတော့အပြောင်းအလဲမရှိခဲ့ပါဘူးတကယ်လည်းဟုတ်ပါတယ်ဇီးတော်ရွာမှာပန်းချုံရဲ့အလှကိုမှီတဲ့အပြိုမရှိပါတော်ရွာဆန်တဲ့ပုံမှာကြီးပြင်းခဲ့ရသူဖြစ်ပေမဲ့သူမရဲ့အလှမှာတော့နန်းထိုက်တဲ့ရွှေသင်းပါသူမရဲ့အချင်းကယောက်ျားတကနဲ့တွဲနေရမှစားဝင်အိပ်ပျော်တဲ့မိမစားမျိုးပဲဖြစ်ပါတယ်ဇီးတော်ရွာမှာရှိတဲ့ယောက်ျားတွေကလည်းမျက်နှာများတဲ့မပန်းချူရဲ့အကြောင်းသိပါလျက်သူမပဲဖြစ်နေပါတယ်ဒီနေ့မှာတော့မပန်းချူတို့တားအမိရဲ့ဘဝကိုပြောင်းလဲစေတဲ့ပြဿနာကြီးတစ်ခုဖြစ်ပွားခဲ့ပါတယ်အဲ့ဒီပြဿနာမှာတော့အာယုံတက်တဲ့အချိန်တော်ဥစားတယောက်မှစောစောထပြီးတော့ထမင်းဟင်ချက်ပြုတ်လို့နေပါတယ်မပန်းချူအရာကနိုးရင်အစင်သင့်စားတော့ဖို့ထမင်းပွဲကိုပြင်ပြီးတော့ရေခတ်ထွက်ခဲ့ပါတယ်ရေခတ်ပြီးတော့အိမ်ကိုပြန်ရောက်တော့တောက်ရည်အိုးကိုရေဖြည့်ဖို့အတွက်ရေဘုံးကိုအိမ်ပေါ်ကိုဆွဲတင်ခဲ့တယ်အိမ်ဖနက်ချုပ်ကိုရောက်တော့တော်ဥစားမှခေါင်းထဲမှာမိုက်ကနေဖြတ်သွားပါတယ်အမလေးမူးလိုက်တာနော်ဆိုတဲ့ရေရွတ်တန်တဲ့အတူကျမ်းပေါ်ကိုလဲကြသွားချတယ်။ကျေလောင်နဲ့ရေပုံလွတ်ကြတဲ့အတန်ကြောင့်မပန်းချူဟာအရာကလန့်ပြီးတော့နိုးသွားတယ်။အိမ်ရှိကိုထွက်ပြီးတော့ကြည့်တော့ဖနှတ်ချုံမှာခွေလဲပြီးတော့ကြာနေတဲ့မိခင်ကိုတွေ့လိုက်ရတယ်။သူမဟာသေးကွေးလာတဲ့မိခင်ရဲ့ခန္ဓာကိုယ်ကိုပွေ့ချပြီးတော့အိမ်ရအပေါ်ကိုတင်လိုက်တယ်။အမေသတိထားပါအမေရဲ့ဘလို့ဖြစ်တာလဲ။မပန်းချူကမိခင်ဖြစ်သူကိုရက်ခတ်ပင်းနဲ့ရေရွတ်လိုက်ခြင်းဖြစ်ပါတယ်ခဏကြာတဲ့အခါမှာဒေါ်အိုးစားဟာမျက်လုံးအစုံပွင့်လို့လာခဲ့ပါတယ်မိုးလိုက်တာပန်းချူရဲ့အမေကိုတံမြာသီးလေးပေးစမ်းပါကွထို့တို့ပြောတဲ့အခါမှာမပန်းချူဟာမိဖို့တဲကိုပြွေးပြီးတော့တံမြာသီးကိုယူပေးပါတယ်ဘလို့ဖြစ်တာလဲအမေရဲ့ဆောဆောစီစီဘာတွေလုပ်နေတာလဲနေမြင့်တော်မယ်ပန်းချူအမေဒီနဲ့ကိုင်းတထေးအိမ်မှာအဝက်သွားပြီးတော့ချော်စရာရှိတယ်ဒီပုံအတိုင်းဆိုရင်လေအမေသွားနိုင်မှာမဟုတ်ပါဘူးညနေစာချက်ဖို့အတွက်တော့ဒုက္ခပဲလက်လုံးမှာပါဇက်လှုပ်ရတဲ့စင်ရဲသားဘဝကတိတ်ပြီးတော့စိုးပါလာနော်နေထိုင်မကောင်းဖြစ်တာနဲ့စားစရာမရှိတော့ဘူးချုပ်တို့လေလေဘေဘွားကအာကုတ်တို့ကြောင့်ဒီလောက်အထိမွေးတည်နေလေမသိပါဘူးတော့မပန်းချူမှာထိုတို့ညှို့ညင်တဲ့တပြေးတောက်တောက်ပြောလိုက်ပါတယ်မပန်းချူရဲ့စကားကြောင့်ဒေါ်အိုစာဟာမျက်နာကွက်ခနဲ့ပြက်သွားပါတော့တယ်ကဲပါအမေမသွားနိုင်ရင်ချုပ်ပဲသွားပြီးတော့လျှော့လိုက်မယ်အမေသာအိမ်မှာနားနေပါဟင်ညီးသွားပြီးတော့လျှော့မယ်ဟုတ်လားဖြစ်ပါမလားပန်းချူရဲ့ကြီးကအိမ်တကာအဝဲလဲလျှော်ဖို့နည်းနည်းသာသာကို့အခါကချွတ်တဲ့ထမိန်တော်မှမအီပဲလျှော်ပေးနေရတဲ့ဥစ္စာမဖြစ်ပါဘူးအေးမသွားပါနဲ့ကုံဆုံဆိုင်ကပဲချီးပြီးတော့ညစာချက်ကြတာပေါ့အမေကကုံဆုံဆိုင်ကချီးဖို့စဉ်းစားနေတယ်မင်းညကပဲဆိုင်ရှင်တော်မဲလုံးကသူ့အချွေးတွေမပေးသေးလို့ဆိုပြီးတော့ပွားစီပွားစီပြောနေတာကျုပ်အဝဲလျှော်တတ်ပါတယ်အမေရဲ့ဘာမှစိတ်မပူနဲ့ကဲတထေးအိမ်ကိုကျုပ်ပဲသွားလိုက်မယ်အမေနားလိုက်ပါမပန်းချူရဲ့စကားကြောင့်ဒေါ်အိုစာဟာဘာမှမပြောတော့ပဲအိယာအပေါ်မှာအသာမိန်လို့နေလိုက်ပါတယ်မပန်းချူဟာထမိန်ကိုတူအောင်ဝတ်ပြီးတော့မျက်နှာတုပ်ပေါ်ဝါကိုခေါင်းပေါ်မှာပေါင်းလိုက်ပါတယ်ပြီးတော့ကိုင်းတထေးအိမ်ဘက်ကိုခတ်တုပ်တုပ်ထွက်ခဲ့လေတယ်ကိုင်းတထေးရဲ့နှစ်ထပ်ပြင်တော်အိမ်ကြီးကိုရောက်တဲ့အခါမှာဆောဆောစီစီအရက်ဝိုင်းဖွဲ့နေတဲ့ကိုင်းတထေးကိုတွေ့ရပါတယ်အဲ့ဒီအချိန်မှာပဲ
水的女人昂为他的。但这个的话千万马先里的马班出国免多巴的。嘿班出巴拉老大的。这我没你们刚路就跟阿美国家拉比的阿威小的。你阿美们拉南路阿威小部所以呢小部。拉比们阿老古阿老年的都昂老的。巴别的那么没骗死呢。托都表演呢马班出国哎呀那么细的。吉伦西古靠他爸的，没办出哈。吉伦古晓得看嘛，吉妈的阿会蹦极叫，灭龙表露巴里的。大瑞公龙古笑嘛啦？好的，爹我的阿罗，阿公龙古你笑嘛？你也没来，你当地路被笑你的啊？笑，立马撒别个，阿会古表扬笑，大兵们撒别了没恭喜你，为啥的没来不？结果来得弯弯老么差呢？喏，结果比着阿伟么表妹你来没？家人阿表达，么班就阿爸妈变比着么表到边呢？阿伟小伯他变来把的，但这个罗他大罗嘛，么班就阿他变我差来人呢？毕竟我三阿他那大米把的，你先你来嘛，礼部么上，部长么上，安心的也西部部苗总我看下比着。阿威来比着小娃的，没跟着，谁离开路不好哩的。马班出哈，都妈也心里阿的，十遍内个，头脑来比着，阿威这个牺牲来把的。比着这天间十遍带比着，人呢不比着小来哩的。阿威小路比跟你一起嘛，都妈阿那个干得厉害，他前一天呢笑他把的。嘿嘿，班出哩，我你比了阿贵。班出里阿毛比大铺阿贵也看他的。托都表比着马班出过习惯烂比着比把的。马班出哈阿威小尼亚嘎该得这个别人会比着起来把的。下把的得这些班出路不哈来了嘛不散路啊的不哈吧。不哈的班哈的不是吧不。阿贵来得这个应该阿威小比着变嘛。年龄上着三个维亚马线，拖到圈圈的内里头呢，飘来把的，没办就也是家长，干的这个都妈也也送你的，看那个奥班哥，苏塞比罗进来把的，嘿嘿，弟弟，阿哥就弟弟，没办就都大米尿的，不话个平平板板伤感的呀的，阿哥就弟弟婆，阿哥就的，办就个太比罗的哪的。班出路那么的面拉巴的门个里哈，第六老队呢么阿萨巴不乖，班出路爸妈么不呢，阿哥伊是的喏，阿哥伊嘛哩，干多的脸面的阿面子是的，嘿嘿，班出路哥哩，阿哥伊哩，拖到表皮了，么班出也面哪哪，都面哪几个都皮了干拉巴的，么班出个，先用呢阿母阿家呢，干的这个面上出来巴的。哦，阿哥伊阿嘞，巴鲁塞比罗进来嘞，班主没你达不到不行，多查阿哥伊没嘛对团员嘞，没搞嘛不。拖到牧羊奶奶嘞，表来的阿卡马罗，干的这个什么哥为你的，面拿几片，滴滴滴进来吧的。阿们那边，阿哥罗单薄起的阿青马嘞，加特罗马吉阿将么表上马呢，这么些不，他怕冤吗？感觉多当不脱脱的，好的哎妈嘞，估计呢搬出，搬出呢估计，嘿嘿，那要得。拖到表嫂爷，搬出也哥哥不怕路拉巴的，我搬出哈，但那不路心里的，干得这些先管他干的，别弄学习的偏，没必要进来的的，干得这些一些先要，你面里的面哪几哈，我搬出也弄搬里的面哪哪个。都干了大把多的，别的干嘛没办就个，干的这些先管那干的，想不着出来把的。哼，都现在看没几对干的收来的，办就着嘞，那看没他那么再把不，拖到里头都多呢，表里的，干的这下什么可为你的面容里呢，没办就个再比着进来把的。班主没在意哩，我故意也别来没。班主哩，他不好吧？
ဩဒါနဲ့ ပန်းချူလေး အစောကြီးကလေးက အဝတ်တွေရှောင်းနေတာဆိုတော့ ဘိုက်တွေစားနေလောက်ရောပေါ့ အိမ်မှာထမင်းစားသွားပါလား အကိုကြီးကိုယ်တိုင်ခိုးပြီးတော့ကျွေးချင်လို့ပါ မပန်းချူမှာတော့ခေါင်းကိုငုံထားပါတယ် ပန်းချူကလည်းအကိုကြီးရဲ့သဘောပါပဲရှင် အကိုကြီးရဲ့သဘောပါပဲ ကိုင်းတတိမှာတော့မပန်းချူရဲ့ခါသေးရင်ကြီးခန္ဓာကိုယ်ကလေးကိုပွေးဖက်ရင်အိမ်ရဲ့နောက်ဖေးပောက်ကိုဝင်သွားပါတော့တယ်ကိုင်းတတိရဲ့နှစ်ထပ်ပြောင်းအင်ကြီးအတွင်မှာမပန်းချူဟာကိုင်းတတိကိုယ်တိုင်ကျွေးမွေးတဲ့စားတောက်ဖွဲရတွေမြင်ရှက်စွာစားတောက်ရင်လည်းအခြေနဲ့ကြီးကျဉ်းတ်လို့နေပါတော့တယ်ဒီလိုနဲ့ပဲမပန်းချူဟာ ကိုင်းတတိရဲ့တိတ်တိတ်ပုံအငယ်အနောင်ဘဝကိုရောက်ခဲ့ရပါပြီမပန်းချူနဲ့ကိုင်းတတိဟာတဖက်ရွာမှာရှိတဲ့ကိုင်းတတိပိုင်နဲ့အိမ်လေးမှာသွားပြီးတော့ချစ်အိမ်မရှိကိုမဆုံးနိုင်အောင်မတ်ခဲ့ကြပါတယ်မပန်းချူရဲ့မိခင်ဒေါ်ဦးစားဟာနေထွက်ကနေနေဝင်တဲ့အထိရွာအနှံ့အဝက်လှဲ့လျှော်သွားတော့တမိရဲ့အကြောင်းကိုဘာမှမသိရှာပါတနေ့မှာတော့မပန်းချူဟာတဖက်ရွာမှာကိုင်းတတိနဲ့တွေ့ပြီးတော့အပြန
ီတဲ့မိခင်ကိုတွေ့ရပါတယ်။မပန်းချူဟာမိခင်ရဲ့အနာကိုတိုးပြီးတော့ကပ်သွားပါတယ်။အိမ်ရှိမှာထိုင်ပြီးတော့ပါလုံးနေကြလေအမေရဲ့အိမ်ထဲကိုဝင်လေ။ထို့တို့ပြောလိုက်တဲ့အခါမှာဒေါ်အိုဇာကတမီးဖြစ်သူရဲ့မျက်နှာကိုစိုက်ပြီးတော့ကြည့်လိုက်တယ်။ဒါကဘယ်ကပြန်လာတာလဲမိပန်းချူ။ဒါအပြိုလေးတယောက်အိမ်ပြန်ရမယ်အချိန်လား။ညှိပါပြီးလုံနေရတာလေ။မပန်းချူမှာမိခင်ရဲ့စကားကြောင့်ရင်ထဲမှာထိတ်ကနေဖြစ်သွားပါတယ်အမေကလည်းလေပန်းချူကိုဘယ်တော့မှအကောင်မပြောဘူးပန်းချူကဘာလုပ်ရမှာလဲအမေရဲ့ရွာတောင်ပိုင်းကအေးမိနေမကောင်းလို့သူ့အိမ်မှာရေခတ်ပေးနေတာအေးမိဆိုတာကလည်းအမေသိတယ်အတိုင်းပဲလေမအေးမျက်မြင်ကြီးနဲ့နေရတာမိအေးကအဲ့ရတဲ့ကိုလဲတော့ဒုက္ခရောက်တာပေါ့ဒါကြောင့်မလို့ကျုပ်ကတနာလို့ပွားပြီးတော့လှုပ်ပေးနေတာသေးချလို့လာမိပန်းချူနေလေကဒေါ်စိန်တို့အိမ်မှာငါအဝတ်လျှောနေရင်ခေါင်းဘူးလို့ကလေးတယောက်အိမ်လှုပ်ပြီးတော့သွေးစည်းလာပြီးတော့ယူခိုင်းတာညီမရှိဘူးလို့အဲ့ဒီကလေးကပြန်ပြောတယ်ညီအေးမိအိမ်သွားတာဟုတ်ရဲ့လားပန်းချူမှာမိခင်အနာမှာထိုင်းနေရမှာဟုံးကနေထပြီးတော့ရှက်လိုက်ပါတယ်အေးမိအိမ်မသွားလို့ဘယ်သွားမှာလဲအမေရဲ့အမေမယုံသွားပြီးတော့မေ့ကြည့်ပါလားအမေကိုသမီးညာစရာဘာအကြောင်းမှမရှိဘူးအမေနဲ့တော့ခတ်တာပဲပြောပြီးတော့ကျန်းကိုတုံတုံစောင့်နေရင်အိမ်ထဲကိုဝင်သွားပါတယ်ဒေါ်အိုစာဟာမပန်းချူရဲ့အနောက်ကိုလိုက်သွားပါတော့တယ်ထိုင်စမ်းပါဦးကြီးကိုမေးစရာရှိတယ်ကြီးတထေးတယောက်နဲ့ခြေပုံးခုန်နေတယ်ဆိုရွာထဲမှာတရင်တွေထွက်နေတယ်အဲ့ဒါဘာတူလဲဩတထေးနဲ့တွဲတာပဲအမေရဲ့တရင်ကနဲ့တွဲတာမှမဟုတ်တာကျွာထဲမှာတရင်ထွက်တော့ရောဘာဖြစ်လဲကျွာထဲကလူတွေကလေကျုပ်ကောင်းစားမှမနာလို့လိုက်ပြီးတော့ပြောနေကြတာဟဲ့ကိုသမီးကိုစင်စင်းမြင်ရခံတာမမြင်ချင်တဲ့မိဘဆိုတာမရှိဘူးအေးဒါပေမဲ့မတော်တာတွေဖြစ်မှဆိုလို့တားနေရတာကြီးထွေးနေတဲ့တထေးကလွတ်လွတ်လပ်လပ်ရောရှိရလားအေးမအေးကိုရင်ပူအောင်မလုပ်နဲ့နော်မိပန်းချူပန်းချူဟာမိခင်ကိုစိတ်မရှိဟန်ပြင်လှည့်ပြီးတော့ချိလိုက်ပါတယ်အမေတယောက်နဲ့တော့ခတ်တော့တာပဲကဲအမေဘာမှစိတ်ပူမနေနဲ့ကျုပ်ကအန်ဒီရဖြစ်မဲ့အလုပ်ကိုဘယ်တော့မှမလုပ်ဘူးဟုတ်ပြီလားဗိုက်စာပြီးအမေရထမင်းစားတော့မယ်ပြောဆိုပြီးတာနဲ့ထမင်းအုပ်ဆောင်ကိုလှန်လို့လိုက်ပါတယ်ဒေါ်အိုစာဟာသမီးဖြစ်သူရဲ့နောက်ကျောကိုကြည့်ရင်နဲ့စိတ်မသက်မသားစွာနဲ့တပ်ပြင်းတာအချိန်ချင်းချနေမိပါတယ်ဆန္ဒတောင်းတမှုဆိုတာအသွေးအသားတဲ့ကဖြစ်ပေါ်လာတဲ့အရာတစ်ခုပါမပန်းချူဟာမစားကောင်းတဲ့အတိမန်တိလျက်မရှောင်နိုင်ခဲ့ပါဘူးအစိတ်တီမှန်တိလျက်နဲ့တက်ဆိုင်မမှန်စားသုံးလို့နေမိပါတယ်မပန်းချူကရမန်ကြီးသူပြပြီးကိုင်းတထေးရဲ့အထီးအတွေ့အာယုံတွေကိုအယူအမှုဆွဲလန်းလို့နေပါပြီကိုင်းတထေးကိုယ်တိုင်လည်းအုံမာဒါနီကိုအယူအမှုဆွဲလန်းမိတဲ့တီဝိဘရင်လို့ဖြစ်နေရှာပါတယ်မပန်းချူရဲ့စမ်းမှတ်ဖွဲအထီးအတွေ့အပြုစုအယူအချတွေကိုအစွဲကြီးဆွဲနေမိလေတယ်။
ဒါကြောင့်မလို့ကိုင်းတဲ့သေးဆိုတဲ့လှေကြီးဟာမပန်းချူရဲ့ကံကမခွာနိုင်အောင်ဖြစ်နေပါတော့တယ်။ဒီနေ့မှာတော့သူတို့နှစ်ယောက်ရဲ့ခြေကိုပြင်းထန်တဲ့မှုန်တိုင်းကြီးကမှွေနှောက်ခဲ့ပါတယ်။အဲ့ဒီမှုန်တိုင်းရဲ့အဆမှာတော့တဖက်ရွာကအင်္ဂလီတဲမှာပန်းချူနဲ့ကိုင်းတဲ့သေးဟာချစ်အိမ်မက်ရှိကိုမမောနိုင်မပန်းနိုင်မှတ်နေရင်တဲ့အချိန်တွေကုန်မှန်းမသိအောင်ဖြစ်ခဲ့ရပါတယ်။ကိုင်းတဲ့သေးကအဲ့ရပေါ်မှာလှဲ့နေရင်ကနာကြီးကိုကြိလိုက်ပါတယ်။ဟင်ညခုနှစ်နာရီတော့မှထိုးနေပြီအချစ်လေးပြန်ဖို့နောက်ကျနေပြီမပန်းချူကကိုင်းတတိရဲ့လက်မောင်းထက်ခေါင်းကိုမှီထားရင်းကပါအကိုကြီးကလည်းနောက်ကျတော့ရောပါဖြစ်လဲပန်းချူတို့မတွေ့ရတာပဏိယရှိပြီလေအခုမှအေးစီတွေ့ရတယ်ဟာကိုင်းတတိမှမပန်းချူရဲ့ဘွားပြင်ကိုနမ်းလိုက်ပါတယ်အကိုကြီးကလည်းဒီလိုအပြောတွေကြောင့်အချစ်လေးကိုပို့ပြီးတော့ချစ်နေရတာအချစ်လေးကကိုကိုအမဲလိုအပ်နေတယ်။ယောက်ျားဆိုတာကိုကိုတောင်းတလိုအပ်တဲ့မိမကိုဆွဲပြီးတော့ချစ်ကြတာပဲ။အချစ်လေးကလည်းကိုရဲ့နံပါတ်1မဖြစ်ခဲ့ပေမဲ့နံပါတ်1တက်ပို့ပြီးတော့ကောင်းတာသိရလား။မပန်းချူမှာတော့ကိုင်းတတိရဲ့ရှင်ဘတ်ကိုခပ်ဖွားဖွားထုတ်လိုက်ပါတယ်။အကိုကြီးနော်အဆုံးမရှိအစားမရှိဘာလို့ပို့ပြီးတော့ကောင်းတာလဲ။ဟောမရားဝတ်တရားကိုပြောတာပါကွာ။အိမ်တော့ဘိုင်းနာမကြီးကလေဗတိယားမှာတုံးစာလို့မရဘူး။အဲ့ရာတဲကိုရှောက်တာနဲ့တခေါကောဟောက်ပြီးတော့အိတ်တော်တာပဲ။အိမ်မှုကိစ္စလည်းကိုယ်တိုင်မလုပ်ဘူး။အမြဲတမ်းသူများနဲ့ကြီးလွှဲထားတာ။သူ့အလုပ်ကပတ်စံအိတ်ကိုချမ်းချမ်းမှညက်အကြက်တကာလှည့်ပြီးတော့အချွေးတောင်းပြန်လာရင်တစ်ပြဲနှစ်ပြဲစားတော့ပြီးရင်စင်းအော်လို့မချောင်းအိတ်တော်တာပဲ။ဒါသာမလို့လေဒင်းကိုလုံးကလေစီပိုင်းကြီးကိုဖြစ်နေတာကြာရင်အိမ်တကားနဲ့တောင်ဆက်မှာမဟုတ်တော့ဘူးအကိုကြီးရဲ့ဘဝကလေဟောဒီအချစ်ကလေးနဲ့တွေ့မှသာตาရပြီးတော့စိုးပြေးလာတာဗျထို့တော့ပြောရင်လည်းမပန်းချူရဲ့ကိုအနှံ့ကိုပုတ်တက်လို့ပြေးလိုက်ပါတယ်မပန်းချူဟာသဘောကျသွားနဲ့တခက်ခက်ရီမောလိုက်တယ်ကိုင်းတတိနဲ့မပန်းချူတို့ရဲ့ရီမောကြည့်စေတဲ့အတန်ချစ်ရည်လူတဲ့အတန်တွေကအိမ်လေးထဲမှာပြန့်နှံ့လို့နေပါတော့တယ်။အဲ့ဒီအချိန်မှာပဲ။တောက်ခနဲဆိုတဲ့တကားခောက်တဲ့အတန်ကိုကြားလိုက်ရပါတယ်။တကားခောက်တဲ့အတန်ကြောင့်မပန်းချူတို့ဟာထိတ်လန့်လို့သွားပါတော့တယ်။ဟင်?အကိုကြီးတကားခောက်နေတယ်။ဘယ်သူလဲမသိဘူး။တကားခောက်တဲ့အတန်မှာပို့ပြီးတော့ကျေလောင်လို့လာပါတယ်။ကိုချစ်မြိုင်ကိုင်းတထေးကြီးကိုချစ်မြန်ရဲ့တကားကိုဖွင့်ဆမ်းပါဦး။ငါဆိုးထိုးတဲ့အတန်လို့ကျေလောင်ဆူးရှာလုံးတဲ့အတန်ကြောင့်ကိုင်းတထေးဟာမျက်နှာအကြီးအကျယ်ပြတ်သွားပါတယ်။ဟင်?ဒါစီပိုင်းမှာတင့်တင့်ဥရဲ့အတန်ပဲ။ဒုက္ခပဲ။ငါးပါးတော့မှောက်ပါပြီ။ထိုးတော့ရေချိုရင်လည်းဘာလို့ရမှန်းမသိအောင်ဖြစ်သွားပါတော့တယ်။မပန်းချူဟာချွေးသီးချွေးပေါက်ချပြီးတော့မျက်နာပြက်နေတဲ့ကိုင်းတထေးကိုကြည့်လိုက်ပါတယ်ဘယ်လိုလုပ်ကြမလဲဟင်အကိုကြီးဘန်းချူတကားဖွင့်ပေးလိုက်ရမလားကိုင်းတထေးမှာတော့အိတ်ခမ်းအတွင်းမှာခောက်တုတ်ခောက်ပြန်လမ်းလျှောက်ရင်းကနေအိုးဘန်းချူခါလဲဘာလို့ဖွင့်ရမှာလဲမဖွင့်နဲ့အကိုကြီးပြဿနာကိုအကိုကြီးပါတာရှင်းပဲနောက်ဖေးပေါက်ကနေဘန်းချူပြေးတော့မပန်းချူမှာလဲကိုင်းတထေးပြောတဲ့အတိုင်းပဲနောက်ဘေးပေါက်ကိုပြေးသွားပါတယ်။မပန်းချူဟာတကားမင်းတို့ကိုဆွဲပြီးတော့ဖြုတ်ပြီးမဲ့မင်းတို့ကကြက်နေပါတယ်။ဒါကြောင့်မလို့ကိုင်းတထေးကိုလှမ်းပြီးတော့ခေါ်ရပါတယ်။အကိုကြီးလောက်ပါဦး။တကားကဖွင့်လို့မရဘူး။မပန်းချူရဲ့အတန်ကိုအိမ်အပြင်မှာရှောင်နေတဲ့တထေးကတော်ကကြားသွားလိမ့်တယ်။ဒါကြောင့်မလို့မပန်းချူတို့အကြံကိုရှိစားမှိသွားပြီးတော့အိမ်ဘေးကနေနောက်ဘေးပတ်ကိုဒေါသတကြီးပတ်ပါပါတယ်တကားပွင့်သွားတဲ့အခါမှာမပန်းချူကအိမ်ပေါ်ကဆင်းဖို့ပြင်လိုက်ပါတယ်အဲ့ဒီအချိန်မှာပဲဒေါသတကြီးဖြစ်နေတဲ့တထေးကတော်ကိုဘွားကနေတွေးလိုက်ရှာလိုက်တယ်တထေးကတော်ဟာဖိုးချုပ်ဖာရဖြစ်နေတဲ့မပန်းချူရဲ့စပင်ကိုလှမ်းပြီးတော့စောင့်ဆွဲပါတယ်ပြီးတော့အိမ်အောက်ကိုဆွဲပြီးတော့ခေါ်သွားပါတော့တယ်ဟင်အရှက်မရှိတဲ့ခေါဝါတယ်မငှလင်ကိုကြောင်တောင်နှိုက်တဲ့လင်ခိုးမတင်တင်ဥတယ်ဟဲ့ဟိုတည်းရှိတယ်
ငါအကြောင်းကိုပြသေးတာပေါ့ထို့တော့ကြုံသွားပြီးတော့မပန်းချူကိုပွားရိုက်ဖို့ပြင်လိုက်ပါတယ်မပန်းချူဟာတထေးကတော်ရဲ့လက်မှစောင့်ကြုံပြီးတော့ဈေးတော်ရွာဘက်ကိုတချိန်တိုးပြေးပြီးတော့ထွက်ခဲ့လေတယ်တထေးကတော်နဲ့တထေးတပည့်တွေဟာမပန်းချူရဲ့အနောက်ကိုပြေးပြီးတော့လိုက်ကြပါတယ်မင်းခိုးမှခဝါတယ်မှမပြေးနဲ့ရှက်လိုက်စမ်းတထေးကတော်ရဲ့ဒေါသတကြီးနဲ့အော်ခစ်တဲ့အတန်ကြောင့်မပန်းချူဟာခြေထောက်ကိုအချိန်မြင့်ပြီးတော့အားဆိုင်ပြီးတော့ပြေးလေတယ်ဈေးတော်ရွာထိပ်မှာရှိတဲ့ရေရင်ပြည့်ကြီးအနားကိုရောက်တဲ့အခါမှာမပန်းချူကခြေကုံလက်ပန်းချလာပါတယ်။ဒါကြောင့်မလို့ရေရင်ပြည့်ကြီးကိုအမီပြုတ်လိုက်ရင်လည်းအမောပြေးလိုက်ပါတယ်။အဲ့ဒီအချိန်မှာပဲညာတန်ပေးပြီးတော့ခြေတက်လာတဲ့တထေးကတော်ရဲ့လူအုပ်ကြီးကိုတွေ့ရပါတော့တယ်။ဒါပေမဲ့သူ့ရဲ့ခြေထောက်ကိုမလို့မှလှမ်းလို့မရပါဘူး။တထေးကတော်ရဲ့လူတွေဟာမပန်းချူကိုဝန်းရှံလိုက်ကြပါတယ်။တထေးကတော်ကတော့မီးဝင်းဝင်းတောင့်နေတဲ့မျက်လုံးအစုံနဲ့မပန်းချူကိုဆိုက်ပြီးတော့ကြည့်ပါတယ်လင်ခိုးမဘယ်ကိုပြေးအောင်မလဲငါလင်ကိုခိုးတယ်ကောင်မနင့်ကိုလေငါကိုယ်တိုင်တတ်ပြင်မယ်နင့်ကိုတတ်ပြီးမှကြိုးစင်တတ်မယ်ဟဲ့ထို့တော့ကြုံရရင်နဲ့မပန်းဖြူရှိရာကိုရှောက်လာပါတော့တယ်မပန်းချူမှာတော့ဒေါသစိတ်ရိုင်းဝင်နေတဲ့တထေးကတော်ကိုကြည့်ရင်းနဲ့အကြီးအကျယ်ထိတ်လန့်လို့သွားမိလေတယ်ဒါကြောင့်မလို့ခြေလန်းကိုနောက်ပြန်ဆုပ်လိုက်ပါတယ်မလုံနဲ့မလုံပါနဲ့တထဲကတော့ရှင်မမယ်နော်တထိုးတော့နဲ့ရေရွတ်လို့နေလိတယ်တထဲကတော့တော်တင်တင်ဥဟာမပန်းချူရဲ့ဇကားကိုခယူးမဆိုင်ပဲနဲ့အရှိကိုတလန်းချင်းတိုးကပ်လို့လာပါတယ်အဲ့ဒီအချိန်မှာပဲမပန်းချူဟာမျက်လုံးတွေအယောင်ပြောင်းသွားပြီးတော့ရေတွင်အပြတ်ဘက်ကိုဆက်ခနဲလှည့်ပြီးတော့ကြည့်လိုက်ပါတယ်သူများတတ်တာတော့မခံနိုင်ဘူးဟဲ့ငါပါတာပဲတတ်တယ်ပဲအတန်နဲ့ကြည်နဲ့အော်ခေကျုံသွားပြီးတော့ရေရင်းပြက်ထဲကိုလွှားကနေခုန်ချပါတယ်ဒေါ်တင်းနဲ့ဥတို့လူစုဟာမပန်းချူရဲ့အမတ်ပတင်လောက်ရကြောင်းကြောင်အန်းနေကြတယ်ဒေါ်တင်းတင်းဥဟာရေရင်းပြက်ထဲကိုငုံပြီးတော့ကြိလိုက်ပါတယ်ကောင်းတယ်လင်ခိုးမှနင်းစိမ့်နဲ့နင်းရှင်းသွားပြီပေါ့မင်းမချုပ်တည်းရဲ့သွားရလန်ဟာပြည်လန့်ပဲခြေနဲ့တည်းခြေနဲ့တည်းဟဲ့ဟာဟာသွေးယူသွေးတန်းရေရှုပ်ပါတယ်ရေရင်းပြတ်ထဲကမပန်းချူရဲ့ခန္ဓာကိုယ်ကတော့ရေတွင်းရဲ့အောက်ခြေတန်းအောင်တစတစနင်းမြုပ်လို့သွားပါတော့တယ်မပန်းချူတယောက်ရေတွင်းပြတ်တဲ့ခုံချပြီးတဲ့နောက်ပိုင်းမှာဇီးတော်ရွာမှာအတန်မျိုးစုံထွက်လာပါတယ်မပန်းချူကိုစာနာတနာတဲ့လူတွေကတော့ပန်းချူလေးတနာပါတယ်အေးသူ့မှာဘာအပြစ်ရှိလို့လဲငရွေတဲ့သူဆိုတော့လေမှားမိတာပေါ့ဒါဟာလေတထေးချင်းမြိုင်မကောင်းလို့ဖြစ်ရတာဒင်းကကလေးကိုမုတ်ပေးပြီးတော့ကြိုက်တာကိုမပန်းချူကလည်းအတွေ့အကြုံမရှိတော့မှားကြမှာပေါ့ငငယ်ရွယ်ရွယ်နဲ့အေးသူ့ခမဦးချင်းမြိုင်မကောင်းလို့အသေးဆုံးနဲ့သိရရှာတယ်ဟုတ်ပါရဲ့တထေးကတော်လွန်တာပေါ့ကိုယောက်ျားချံကုန်ထမန်းသိရင်လေနိုင်အောင်ထိန်ပေါ့ယောက်ျားကောင်းမောင်းမတထောင်တဲ့သူကျွေးနိုင်လို့လုပ်တဲ့ကိစ္စပဲတထေးကတော်လှုပ်တင်တာကယောက်ျားကိုအလိမ္မာနီးလေးသုံးပြီးတော့ဖြောင်းဖြားချမှာအခုတို့စိတ်နောက်ကိုပါလိုက်လို့တော့မဖြစ်တင်တာတွေဖြစ်ကုန်ပြီမပန်းချူလို့ချုံမိုးလှပတဲ့မင်းကလေးဟာတက်ကြီးရွယ်ကိုဦးချင်းမြန်ကြောင့်သိရတာတန်တောင်မှမတန်ဘူးတော့မပန်းချူကိုမလုံးမုံထားပြီးတော့ဝန်တိုတဲ့မိမအချို့ကတော့အီတို့ပြောချပါတယ်။ကောင်မတေရာတောင်းမှနေသေးတယ်။အပြိုလေးဖြစ်ပြီးတော့လေတောက်ရှက်မရှိသူများလင်ကိုပြစ်မာတာဒီကောင်မဟာလေကြောင်းကြီးဖြတ်မှာဤမြန်မြန်တေရာရွာတတ်နေ။ဟုတ်ပါတော့ဦးချင်းမြိုင်နဲ့မဖြစ်ခင်တုန်းကလေတွေ့လိုက်တဲ့ယောက်ျားတွေဒင်းအသက်ထက်တောင်မှများအောင်မယ်။ယောက်ျားတကာကိုမာယာနဲ့ထောင်ဖမ်းပြီးတော့ချူစားနေတာဤအခုတော့သိတာတောင်မှရိုးရိုးမဟုတ်ဘူးအစိမ့်တွေကိုသိရတာဒီလိုစကားတွေနဲ့မိမတစုဟာမောင်းထောင်းရင်းနဲ့စကားလက်ဆောင်ကြနေပါတယ်အဲ့ဒီအချိန်မှာပဲသူတို့အနာကနေဒေါ်အိုးစားဟာဖြတ်ပြီးတော့ရှောက်ပါလိတယ်ဒေါ်အိုးစားကိုမြင်တဲ့အခါမှာရွာသူတယောက်ကလှမ်းပြီးတော့ခေါ်လိုက်ပါတယ်ဒေါ်ကြီး
မဖမ်းချုပ်ကိုဒီအတိုင်းပဲထားတော့မှာလားရွာထဲမှာပြောနေတဲ့အကြောင်းလေးဒေါ်ကြီးကြားတယ်မဟုတ်လားတခုခုတော့လုံအောင်လေထို့သောပြောတဲ့အခါမှာဒေါ်ဦးစားကမျက်နာမတားမရဖြစ်သွားလေတယ်ချုပ်သမီးကတိတ်ပြီးတော့ကန်ဆိုးရှာပါတယ်မဖမ်းချုပ်ဟာမျက်နာများပြီမဲ့ဘယောက်ကြားနဲ့မှကျူးလွန်တာမရှိခဲ့ပါဘူးဂိုင်းတထေးမင်းနဲ့ချမှာပဲဒါလည်းသူ့ရဲ့ဝကြွေးပါခဲ့လို့ဖြစ်မှာပါကျုပ်အတွက်ကတရားနဲ့ဖြေဖို့ကလွဲပြီးတော့ဘာမှမတတ်နိုင်ပါဘူးအခုပဲကျုပ်သမီးအတွက်ရှီစူးတဲ့စိုးညိုင်ပို့ပြီးရွာဦးเจ้าကပြန်လာတာပြောပြီးတော့ဆက်ပြီးတော့ရှောက်သွားလိုက်တယ်ဒေါ်အိုးစားဟာမိမိနေထိုင်ရာတဲအိမ်ကလေးကိုပြန်လာရင်နဲ့မပန်းချုံနဲ့ပတ်သက်တဲ့အကြောင်းကိုတွေးမိပါတယ်တကယ်တော့ဒေါ်အိုးစားဟာအထယ်ကြီးပြတ်တယောက်ဖြစ်တယ်လို့နမဲအရင်ကခင်မေကြီးဖြစ်ပြီးတော့ဝန်တော့ကတော်တူလည်းဖြစ်ခဲ့ပါတယ်။ယောက်ျားဖြစ်သူကိုငွေဆိုင်ဟာဝန်တော့ဘဝကရန်နာလိုက်တဲ့အခါမှာကုံကားတွေထောင်ပြီးတော့ကုံစီတဲပို့ရေလုပ်ငန်းကိုလုပ်ကင်ခဲ့လိတယ်။ကိုငွေဆိုင်ဟာကုံကားနဲ့အတူလိုက်ပြီးတော့ဒရိုက်ဘာနဲ့စပယ်ယာကိုကြီးကျက်လေးရှိပါတယ်။ဒေါ်အိုးစားဟာမပန်းချူရဲ့ကိုဝင်မိဖွားကန်ဒီမှာပဲကိုငွေဆိုင်ဟာမြို့ကိုတက်သွားလိတယ်။မပန်းချူကိုမွေးတဲ့အချိန်မှာပဲကျွေးရှင်တွေရောက်လာပြီးတော့အိမ်ပေါ်ကဆင်းဖို့ရာသတန်ပေးခဲ့တယ်လို့ကုံကားဒရိုက်ဘာကတဆင့်ကားမောက်ပြီးတော့ကိုငွေဆိုင်ဆုံးတဲ့တည်ထင်းကိုကြားခဲ့ရပါတယ်။အဲ့ဒီအချိန်မှာပဲကင်မွန်တဲ့ဆရာကြီးကမပန်းချူရဲ့ဇာတာကိုတွက်ချက်ပြီးတော့ဘလူးနက္ခတ်နဲ့ရှင်ပြီးတော့မွေးသူဖြစ်ကြောင်းပြောခဲ့ပူပါတယ်။ဘလူးနက္ခတ်နဲ့ရှင်ပြီးတော့မွေးတဲ့သူဖြစ်တဲ့အတွက်မပန်းချူဟာမျက်နှာများသူတယောက်ဖြစ်ပြီးတော့အချက်တကွဲမဖြစ်ဖို့တေချာထိမ့်သိမ့်ရမယ်အကြောင်းကိုပါကင်မွန်တဲ့ဆရာကြီးကဟောကြားခဲ့ပူပါတယ်အခုတော့မပန်းချူဟာအဆက်တကွယ်အကျိုးနဲ့ဖြစ်ပြီးတော့တေဆုံးသွားခဲ့ပါပြီဒါကတော့သူ့ရဲ့ကံကြမ္မာကိုနမိတ်ဖတ်ပြီးတဲ့နတ်ခတ်ချောင်းလားရှေးဘဝကအထုံပါလို့လီလားစတာကိုတော့ဒေါ်အိုစားတယောက်တွေးမရအောင်ရှိနေပါတယ်မပန်းချူတေဆုံးပြီးတော့15ရက်ပြည့်တဲ့နေ့မှာဇီးတော်ရွာမှာတည်င်းစိုးတစ်ခုကိုချားလိုက်ရပါတယ်။အဲ့ဒါကတော့ကိုင်းတထေးဦးချင်းမြန်ရဲ့မိမဒေါ်တင်တင်ဦးဟာရုတ်တရက်သေဆုံးသွားခြင်းပဲဖြစ်ပါတော့တယ်။ဦးချင်းမြန်ရဲ့အိမ်မှာတော့လာရောက်ပြီးတော့တည်င်းမေးတဲ့သူတွေစုပြုံလို့နေပါတယ်။ဦးချင်းမြန်ဟာမိမဖြစ်သူရဲ့ရုတ်အလောင်းကိုဖတ်ပြီးတော့ငိုးနေပါတယ်။အဖြစ်ဆိုးလာကြည်လားဦးရဲ့။ကိုချင်းဘလို့ဖြေရပါမလဲကိုချက်ကိုတိုင်ချက်ချွေတဲ့အုံထမင်းနဲ့ဝက်မြင့်ချင်ကိုမြင်ရရှိရစပြီးတော့ကိုချက်ကိုတယောက်တည်းထားခဲ့ပြီပေါ့အော်ခဲ့ပြီးတော့ရှက်ကြီးတငယ်ငိုကြွေးလို့နေလိတယ်ဦးချင်းမြန်ရဲ့စကားကြောင့်တကြီးဦးမျက်မှောင်ကမျက်လုံးပြူးလို့ပါပါတော့တယ်ဘာအုံထမင်းကိုဝက်မြင့်ချင်နဲ့ချက်စားတယ်ဟုတ်လားဒီလောက်တောင်မှနေပြင်းနေတာကွာဒီလိုစားမှတော့ဒုက္ခများပြီပေါ့ဖယားဖယားအစားမတော်တလို့ဆိုတာသိပြီးတော့ကြောက်ဖို့ကောင်းပါလားနာရီကိုတည်င်းလာမိတဲ့ကာလာသာတချို့ရဲ့စကားဝိုင်းမှာတော့ကျုပ်ကတော့တထေးကတော်ကိုလေမပန်းချူလိပ်ပြနှုတ်သွားတာလို့ထင်နေပြို့မပန်းချူသိရတာသူ့ကြောင့်ပဲလေဒါကြောင့်မလို့မကျေနပ်လို့လှုပ်လိုက်တာဖြစ်လိမ့်မယ်ကာလာသာတို့ရဲ့စကားဝိုင်းကိုရောက်လာတဲ့မိမတဆူကဤသို့ပြောဆိုပါတယ်ပါရဲ့မပန်းချူချောင်ဟုတ်လားအမလေးကြောက်စရာကြီးပါလားတော့မဖြစ်ဘူးမဖြစ်ဘူးကျုပ်တို့မှာခလေးတွေရှိတယ်အရင်အတားလေးတော့လုံမှာပဲတယောက်တစ်မျိုးပြောကြပြန်ပါတယ်တချို့ကလည်းရေတွင်ပြက်စီကိုပြေးသွားပြီးတော့ကုန်းတရရေတမှုတင်ကြလိတယ်အယူသီးတဲ့သူတွေကတော့ရေတွင်ပြက်နာကိုမဖြတ်ဖို့ဆုံးဖြတ်လိုက်ကြပါတယ်စကားတွေကိုကြားလိုက်ရတဲ့တကြီးကတော့ဟေးဟေးအထိပ္ပယ်မရှိတာတွေမပြောကြနဲ့ကွ။ဒေါ်တင်တင်ဥသေးတာအစားတလုံးချောင်ပဲ။ဘာပြောကားမှမရှိဘူး။နင်တို့ချက်ကားတာနဲ့တရွာလုံးဒုက္ခရောက်ကုန်တော့မှာပဲ။ထို့တော့လှမ်းပြီးတော့မန်မဲလိုက်ပါတယ်။လာကွယ်နေပြစ်တဲ့အတွက်မြမအယူအဆနေမကောင်းပါဘူး။ဒါကြောင့်မလို့ဒေါ်တင်တင်ဥရဲ့အလောင်းကိုအားချင်းမြေချလိုက်ရပါတယ်။ညာဘက်ကိုရှောက်တဲ့အခါမှာအာသူပအင်းရဲ့ထုံးစံအတိုင်းဦးချင်းမြန်ရဲ့အိမ်မှာဖဲဝမ်းကြီးကဟိထာနေတယ်ဖဲရရင်နဲ့
Jin kong oh hini jade. Kala da da su ye atanga. Atuba ima. Chi solo ni parode. Uchimya ye in adrema shide. Maji binji omado. Luda choha pe chantone. Jin we chango satao ye. Sakala son chani pade. Eddie luda zumado. A saint de mabian chu ye a jango. Pioni chinta. Piparode. Shadari mabanchu ye a jango, pure sunny day, a chain mabe. The jiga, majibe, nago, shalu, lake party. Here, pocha. Barry shall be do, pioni bamide. Meno gongri, a bibe canjine be ten egua. Nyanigale, down banga, a bumaro. Nothing a hurry you be do. Shuate bago, tapajare. Nana trillo, mila doma. She rim bama, nothing penny day. Mabanchu go, bada bulu, pure day. A bumago, mejido. Go pocha, pure are. Menoga lurigo. A lagat tola on, lonely tare. Meno lo yadri, mechalo caro. Mada ji balo, a pibelezura, tidano. Shoama, shitamia, and we along lapido. Conia didi, ye tampiame. Malo ape, sakari, machetane, qua. Tua, yanjaro qua. Taji umia moye, sakata. Shoa da pochama. Maji manane, taji anagandi, tota bade. Doye abong apo, donyogale, pocha anago, bibido, lightwasade. Lango jode a kama, pochama, dago, kaule pade. Machinapuwa. The jigo, longago, machinapu. Naga, now beyond the anine. A bumarugu, salitabe, eh? Dilauti, piobu, matema puwa. Sakabequa. Check up your royal, papile. Do a consanta, ma mota. Malo ape, shopido, wipin it. ငါထင်ကိုပြောရရင်ငါကစင်းတအုပ်ထဲမှာငါဖတ်ဖူးတယ်ကွာတချို့လူတွေကသူတို့ရှင်တွေကကြောက်စိတ်ကိုဖုံးဖိပြီးတော့ဟန်ဆောင်တတ်တယ်တဲ့တကြီးကလူကြောက်ကြီးပဲဖြစ်ရမယ်ဒါကြောင့်မလို့ရေတွင်အပြတ်မှာအစိမ့်တွေတရားတဲ့မပန်းချုံနဲ့ပတ်သက်ရင်လုံးဝကိုမှမချရဲဘူးအတော်တနာစရာကောင်းတဲ့လူကြီးပါကွာဖိုးခွေးရဲ့စကားကိုနောက်တစ်ယောက်ကဝင်ပြီးတော့ပြောပြန်ပါတယ် တကြီးဦးမြောင်ကြောက်တတ်တာတော့ကျုပ်အတိပဲပြောတခါကတဖက်ရွာကိုလေလေကိစ္စနဲ့တကြီးနဲ့အတူကျုပ်လိုက်သွားဘူးတဲ့တဖက်ရွာကတင်းချိုင်းကိုလည်းဖက်ရောဘာပြောကောင်းမလဲတုတ်ချီတင်ပြီးတော့ပြေးတော့တာပဲကျုပ်ကဖြည်းဖြည်းလျှောက်ဖို့ပြောတော့အဆက်ပြေဘာပြောတယ်မှတ်လေအပြန်မှာမှောင်မှာဆိုးလို့တဲ့ကန်ဆိုးကျင်တော့တင်းချိုင်းရဲ့ဟိုဘက်အဆက်ကိုရောက်တော့အီအီးပါကျင်လို့ဆိုပြီးတကြီးဟာခြုံတိုးတော့
ကိုအော်ပြီးတော့ခေါ်တော့တာပဲကျုပ်ကလည်းလန့်ပြန်ပြီးတော့သူ့အနားကိုပြေးသွားပြီးတယ်အနားကိုရောက်တော့ဘာပြောတယ်မှတ်လေလောက်ပါအောင်ကွာငါအဖင်ကိုတရေဆွဲထားတယ်ဖျားစာမြန်မြန်ရွတ်ဆန်းပါလို့ကျုပ်ကိုပြောတယ်လေကျုပ်လည်းအစတော့တအားကုန်မှလန့်သွားတာနောက်တော့အတီအချာကြည့်မိတော့မှသူ့ပစိုးစားနဲ့တက်ကိုင်းကညှိပြီးတော့ထမရဖြစ်နေတာဟေကျုပ်လည်းရည်ကျင်စိတ်ကိုမနှဲကုန်မှထိန်ထားရတာတကြီးကအဖြစ်မှန်ကိုသိသွားတော့မှရှက်ရမ်းရမ်းပြီးငါမချောက်တတ်ပါဘူးကွာလန့်ရုံပဲလန့်တာလို့ရှောင်ရမ်းပြီးတော့ပြောတာပဲဟေတကြီးကအဲ့ဒီလိုတတ်တိကောင်းတာကွာဖိုးချက်မှာတော့ဘာစကားမှမဆိုပဲငြိမ်သက်လို့နေပါတယ်နေမွေးလဲချိန်တစ်ခုပါနွားချောင်းသားတယောက်ဟာနွားအုပ်ကြီးနဲ့အတူရွာထိပ်ကိုထွက်လာခဲ့ပါတယ်သူကအစိမ့်တည်ရေတင်းပြက်ကြီးနားကိုရှောက်တော့မျက်လုံးအစုံပြူးချယ်လို့သွားပါတော့တယ်ဟင်ရေရင်းပေါင်ပေါ်မှာစပင်ဖားရနဲ့မိမနဲ့ရုပ်တစ်ခုပါလားဘယ်သူများစွန့်ပစ်ထားပါလဲဟာဒါမဟုတ်မှတွေ့ရောတရေမှမပန်းချုံများနဲ့ရုပ်အချောင်စောင့်ထားတာလားဒါဟာမကောင်းဆိုးဝါးနဲ့ရုပ်ပဲဖြစ်ရမယ်အမလေးကဲတော်မူကြပါဗျာရေတံပါအောင်အော်ဟင်ရင်ဖြင့်ဖနောင်းနဲ့တင်ပါတသားတဲချအောင်ပြေးခဲ့ပါတယ်။နွားချောင်းသားရဲ့အော်ဟစ်တဲ့အတန်ကြောင့်ဇီးတော့တရွာလုံးအထိတ်တလန့်ဖြစ်ကုန်လေတယ်။နွားချောင်းသားလေးမှာတော့တကြီးအိမ်ကိုတည်ယူသေးတဲ့နဲ့ပြေးပြီးတော့ဝင်သွားလေတယ်။တကြီးဥမျက်မောင်ဟာအိမ်ရှိကပြင်းမှာထိုင်ပြီးတော့ဆေးပြင်းလေးဖွာဆိုင်နေရမှာမျက်မှောင်ကျုံလို့သွားပါတယ်။ဖျောင်းခွေးဖြူဘာဖြစ်တာလဲကွ။မင်းအနောက်ကကြားလိုက်လို့လား။
ခွေးပြူရဲ့အနောက်မှာတော့ရွာသားတွေပါအုပ်စုလိုက်ပါလို့လာကြပါတယ်။နွားချောင်းသားလေးမှာအမောဆိုးတဲ့အတန်ကြီးဖြစ်ပါ။ဟမ်ကျော်ထိတ်ပါလေ။အထူးအဆန်းတွေဖြစ်နေပြီဗျ။တကြီးသွားကြည့်မှဖြစ်မယ်။ပြောလိုက်ရင်လည်းနောက်ပြန်လန်ချပြီးတော့တတ်သွားပါတော့တယ်။ရွာသားတွေကစကားပြောရင်တတ်သွားတဲ့နွားချောင်းသားကိုရက်ခတ်သူကခတ်ခြေထောက်ချိုးသူကချိုးနဲ့ဖျားများလို့ကုန်ချပါတယ်။ဟာဒီကောင်တော့ပြောရင်းနဲ့တတ်သွားတယ်လို့ရွာထိတ်မှာဘာတွေဖြစ်ကုန်ပြီလဲကဲဆံဖေတို့အုပ်စုငါးနဲ့လိုက်ခဲ့ကြကွာအပူမတို့ကခွေးပြုတ်ကိုစောင့်ကြည့်ပြီးတော့နေခဲ့ကြတကြီးမတော့ပြောပြောဆွဆူရွာသားအချို့နဲ့အတူရွာထိတ်ကိုထွက်ခဲ့ပါတယ်ရွာထိတ်ကိုရောက်တဲ့အခါမှာရေတွင်းပြက်ကြီးရဲ့ပေါက်မှာတင်ထားတဲ့မိမနတ်ရုပ်တစ်ခုကိုတွေ့လိုက်ရပါတယ်နတ်ရုပ်မှာတော့တထောင်လောက်ရှိပြီးတော့ခေါင်းစည်းအနီးသပင်းဖားရနဲ့အနီးရဝတ်စုံနဲ့ပဲဖြစ်ပါတယ်။တကြီးကနတ်ရုပ်ကိုတန်းအတော်နဲ့ကြည့်မိပါတယ်။နတ်ရုပ်တရုပ်ပါလား။ဘလို့ဖြစ်ပြီးတော့ရေတွင်းပြက်ကိုရှောင်နေတာလဲ။ဟေးကောင်စမ်းဖေးယူပြီးတော့စွန့်လိုက်စမ်းကွာ။တကြီးကအမိန်ပေးလိုက်တယ်။အဲ့ဒီအခါမှာစမ်းဖေးကခေါင်းမွေးတွေထောင်မတက်ကြောက်လန့်လို့သွားပါတယ်။အာကျုံမဖယ်ရဲဘူးတကြီးရဲ့ဒီရေတင်းပြတ်ပါလေမပန်းချူတေခဲ့တာဗျတော်ချာကျုပ်ကိုတခုခုလှုပ်လိုက်လို့ဖဲ့ကောင်ဖဲ့ဆိုရင်ဖဲ့လိုက်ကွာလူသေးတာဘာဆန်းလို့လဲပန်းချူခမရှေ့ဘဝကအထုံပါလာလို့အဖြစ်ဆုံးနဲ့တေးရရှာတာလေသေးတဲ့သူကမင်းကိုဘာမှမလုပ်နိုင်ဘူးကြားတယ်ကွာဖဲ့လိုက်ဆန်ပါတကြီးမှထို့တို့အောင်ောက်ပါတယ်ဆန်ဖေကတော့တကြီးစကားကိုမလွန်ဆန်ဟွန်းတာကြောင့်တုံရင်နဲ့လက်အစုံနဲ့လှမ်းပြီးတော့ယူလိုက်ပါတယ်တကြီးဒါကြီးကိုဘယ်မှာသွားပြီးတော့စွန့်ရမလဲဖားစရာမရှိရင်မင်းအိမ်ယူသွားပြီးတော့ပတ်တလိုက်ကွာဘွာဟာမလုပ်ပါနဲ့တကြီးဟာကျုံမိမကလေနတ်ဆိုရင်အယုံအကြည်ရှိတာမဟုတ်ဘူးဗျရွာထိတ်ကညောင်ပင်ပါမယ်သွားပြီးတော့စွန့်လိုက်မယ်နော်တကြီးအုံနောက်မရှိတဲ့အကောင်ရွဲ့ပြောလို့ပြောမှလည်းမသိဘူးနတ်ရုပ်ကိုတစ်ပင်မှာမဆုံးလို့ဖုံးကြီးချောင်းကိုပို့ကျင်သေးလားကွာ။ဘွားကွာ။ညောင်ပင်မှာပွားပြီးတော့ချိတ်ထားခဲ့။စံဖေမှာတော့တယောက်တည်းမသွားဟွန်းတာကြောင့်ဂျွာသားတယောက်ကိုအဖို့ခေါ်ပြီးတော့ညောင်ပင်ရှိရာကိုထွက်သွားပါတယ်။တကြီးမှာတော့ဂျွာတဲကိုပြန်ပြီးတော့ဝင်ခဲ့ပါတယ်။ဘယ်သူကများနတ်ရုပ်ကိုလက်ဆော့ပြီးတော့ရေရင်းပေါက်မှာတင်ထားလဲမသိပါဘူးကွာ။ဟိုကောင်ခွေးဖြူကလည်းတက်တည်ခဲ့နတ်ရုပ်တွေ့တာများကြောက်လန့်ပြီးတော့တတ်သွားတယ်လို့တတ်တမဲ့ငါကိုအလုရှော့လုပ်တယ်တပြေးတောက်တောက်နဲ့ရှင်ရွှတ်လိုက်ပါတယ်နတ်ရုပ်ရဲ့ပြဿနာမှာရက်လို့မသွားပါဘူးညာ9နာရီလောက်အချိန်မှာတော့တကြီးဥမျက်မှောင်ဟာအိယာဝင်ဖို့ပြင်လိုက်ပါတယ်အဲ့ဒီအချိန်မှာပဲအမလေးကိုမျက်မှောင်လှုပ်ပါဦးတော့ဆိုတဲ့ဇနီးဖြစ်သူရဲ့အတန်ကိုချားလိုက်ရလိုက်တယ်တကြီးမှလည်းရှင်ထဲမှာထိတ်သွားပြီးတော့အိမ်ရှိဘက်ကိုကမန်းကတန်းပြေးပြီးတော့ထွက်ခဲ့ပါတယ်။ဘာဖြစ်တာလဲမေဆိုင်။အိုးကောင်မွားကောင်တွေ့လို့လား။တကြီးရဲ့အမေကြောင့်ဇနီးဖြစ်သူဟာရေအိုးစင်ကိုလက်ညှိုးထိုးပြပါတယ်။ရေအိုးစင်မှာနတ်ရုပ်ကြီးဘလို့ဖြစ်လို့ရောက်နေတာလဲ။အထိတ်တလန့်ရေရွတ်ပါတယ်။တကြီးဟာရေအိုးစင်ကိုလှမ်းပြီးတော့ကြည့်လိုက်တော့နေ့လေရေတွင်ပေါက်မှာတွေ့ခဲ့ရတဲ့မိမနဲ့ရုပ်ဖြစ်နေတာတွေ့လိုက်ရတယ်။ဒါကြောင့်မလို့အန်အောမှင်သက်သွားပါတယ်။ဟင်?နတ်ရုပ်ကဘလို့လှုပ်ပြီးတော့ငါ့အိမ်ကိုရောက်လာတာလေ။ဒီကြအိမ်ကိုဘယ်သူလာသေးလဲမဲဆိုင်။ဘယ်သူမှမလာဘူးကိုရင်ရဲ့။ချုပ်ဖျားဝတ်ပြုတ်ဖို့တောက်တော်ကြီးလဲတော့လေ။ရေအိုးစင်မှာဒီအတိုင်းနတ်ရုပ်ကိုတွေ့ရတာပဲ။ရှင်ရေတင်းပြတ်ကြီးကယူလာတာမဟုတ်ဘူးလား။ဇနီးတဲ့ရဲ့စကားကြောင့်တကြီးမှာမျက်လုံးပြူးလို့သွားပါတယ်။အာမင်းကလေငါကထားတွေကိုရှုံတဲ့လူလား။နေ့တည်းကစံဖေးကိုရွာထိတ်ညောင်ပင်မှာစွန့်ဖို့ခိုင်းလိုက်တာပဲ။ဘယ်လိုလုပ်ပြီးတော့နှက်ရုပ်ကငါအိမ်ကိုရောက်နေပါလဲ။ရေရွတ်ပြီးတော့စဉ်းစားလို့မချနိုင်အောင်ရှင့်နေပါတယ်။တကြီးကတော့ဟာနှက်ရုပ်ကိုစိုက်ကြည့်ရင်းနဲ့ချက်သိန်းတွေဖြန်းခနဲ့ထပါပါတယ်။အမလေးကိုရင်နတ်ရုပ်ကလေက
จ้ากูใส่ปีโร่จีนิดลูกเบ้เจ้าจ้าฉันหน้าปีโร่เจ้าเสียจีโร่เมงอะไรกว่างาจูด้าดำพบบาบูสมะเป็นอะไรครับพี่อ้อมเด้สามเพย์สามเพย์เล่าชาเบ้พี่เม่โบเล่มาด้วยจ้าตีระบกว่ามันนั่นโบเล่เนี่ยข้ามาแต่จี้อ่ะสามเพย์กูขอได้ป่ะเด้สามเพย์มันเรียกอะไรเมื่อก่อนนายอยู่ส่งเปียกใครเนี่ยมาเอาผู้ละเขาเดี๋ยวเลยแต่จีส่งเปียกใครลูกยังเป็นยี่หมาตัวส่งพี่บีเจ้าเนี่ยดูงาล้วนออกมาป่าที่เด้ป่าพี่ลูกเลยป่าพี่ลูกเลยเขาละไม่ติดใจง่ายเองบอกกูได้จีลีดามามาเนี่ยเปลี่ยนอะไรเลยสามพี่มาดูแต่จีเนี่ยเปลี่ยนสักอาเจ้าน้ำเลยเนี่ยเอาพี่ตัวพี่ดูเองบอกกูได้ตัวป่าเด้แต่จีมาเลยสามพี่อันเอากาไล่ตัวเลยเด้สามเพื่อนก็เอ็งบอกกูชอบดูกางกูก็เลยไปเด้แต่จี้เอ็งก็ได้ไปดมบุ้งเนาะอีนี่ล่ะเป้โทรตู้เปลี่ยนเดียกมาแต่จี้ก็สามเพื่อนจะกูบงกันเนี่ยทุเลยไปเด้พ่อยี่ก็เมื่อกูง่ายอีด่าพี่รำเขาผูกว่าผมว่าจี้จี้โอเซงกูจีไรซันเอรีกมาสามเพื่อนฮะจี้โอเซงกูจีบีดูอ่ะใช่ด้านหลังพี่ตัวไปเด้เฮ้นายเอาจีบาละบลูเล่าไปเหรอบ้าคุ้มอ่ะบลูเล่าไปเลยแต่จีสุดาเชื่อว่ากูเอาเท่าเดียวรู้กว่าเมโน่เล่าเปียงผมเข้าผู้แต่จีเมียมองบลูอ่ะพี่เบียดสุดาเมียตีเถอะเนาะอ่ะพี่เบียดขันเชนี่พี่ละเอริคามาสามเบก้าอู่เจ้าจังอามูอาจารย์เนี่ยปะเข้าป่ะพี่ยังเป็นมาส่งท่าเดียวกันบลูเล่าไปแต่จีเองกูช่างหนีได้เลยเบี้ยกองเลสโซ่ตัวนั้นเลยเบี้ยเลสโซ่เรียกกองกูเลยด้วยลูกการ์ดเจ้ากูเลยทุยไอพี่เมย์เอริคามาโร่ตาจีมาสามเพื่อกูสิงไลว่าสามเดาสู้สายปีโร่จีไลป่าเดสามเพื่อโซ่เรียกกองเลชับบอกว่าเดี๋ยวเอริสามเพื่อโซ่เรียกกองเป็นเมลตาจีอะตาจีมาพูดเลยเจ้ากูเลยเสียงพี่เมย์ฮึคุยมาตางัดท้องงัดอ่ะนั่นเราไม่ต้องกองสามเพื่อโซ่เราเมย์กว่าเมย์เมโลลูเรียชินิตุยเลยซีโร่จ่ายนักแก่กามาลุยบุเหแต่จีมาทั่วโตอปิโดเปลี่ยนตัวมาสามเพียมีลงเปลี่ยนตัวผาเดเพียเปลี่ยนอะไรจ้าแต่จีเอจงมาเลยแต่จีขันลูตาเจ้าเมงกูตัวปิโดเนจูกูส่งพี่อาราเนจูกูเจ้าเมงมาเชบีเปลี่ยนเรามาเล่นมาจิมิบูเจ้ามาลูกบ่าวแต่จีอาแต่เก็บบ้าแต่จีเอไปก่อนชามาชินเนี่ยกว่าเมงกูข่ายท่าเด็กไอ้สามเมย์มาตาวงชิดเอ้ยนายเจ้าก็ฉลาดเปล่าปีโร่ง่ายเองกูเช่าลาเสียเจ้ามาชิบูนายเจ้ากูเมย์จูตัวลูกมาชิดเนี่ยมาตัวปีโร่ส่งท่าแกข่ายเพียงมีเจ้าบาร์เรสุมาทีนายยงเนี่ยไปตู้นี่อะไรเตจินเนี่ยเตจินเนี่ยสีร้อยย่าเอ้ยส่งอับช้ามาตู้ดันตะกูชิบาร์เอ้ยตัวแต่งเย่ดาวตันนี่ยามาโดนักกงตะคุชินีเดอาดูบ้าชินุยฮะดาวมีชาการีมาเอรีนักกงกูตัวปีโดอูดายาดาซีโร่ยอดารีเย่อเซนอาลาเป้พี่บารอเดนักกงมาอูดายเดอคามาอาดูบ้าเชงกาเตยซงตูเย่อมีเนอัตคุเปียวปีโดเตยดูกูตัวแต่งเชงมาละกูอะไรบีพี่เดจาวเตยซงตูอัตวันนี่ยาตะคุเปโปไต่ชายาบาเดเอรีโลไต่เดปีมาอารามีชาเรตเลยสิลีเดตั้งแต่เจ้าหน้ากงมาเนื่องนั่นตาเซมีป้าตาชาดูการ์โรตัวบ้านยาตาจีอุตกาเป้พี่เดอุตกาการ์โรสยามานีบาร์เดอาตัวบ้านเชนด้วยจูลาเดสมัยนั้นทุกสายเดลูดาตั้งแต่สองเดียวปะที่กันเองมันน่ามาโรตั้งแต่กูอาตัวบ้านลาชาเดเตยสองตัวกาลุงเอพี่บีโรอาตัวบ้านเชนอันยูตมีกาอัตจีเรไม่มาเดียวปะอุตกามาตู้เย่วันเดียวได้ไหมเบี้ยเจ้ากูตู้ไปปีโดเสลี่พายเนี่ยอาดูบ้ากรรมฐานช่วงนี้เด้อใช่ไหมอามาเลี้ยมามองเย่งเงยเยื่อเนี่ยอพี่สู้ลาจีลามามองมาชี้เด้อปวามาเลยมามากะประตูเนี่ยเนียมาเลยอาดูบ้าเชื่อไม่มาจีเย่ยังบ้ากูซีดีบีเอาให้ปีโดงูดันจ้าอุตกามาเมียหลงอสงพิลูป้าป่าเด้ตู้เย่ใช่ไหมโดเตยซงตู่ฮาไม่มาจีเย่
都打路被天塌了吧？啊，哥罗没骂几耶，小家骗你的，格罗嘛马来怕巴布，小叔叔没骂几耶，路爱悄悄里吧。阿妈哩，妈妈耶，妈妈没事罗哩，妈妈噶不都个很差比罗追阿妈哩，这他呢等年的黑马得在的说，这么罗嘛妈妈杀进哪里，别都噶吃追马哩多。我大干哈？阿撇得了呢，没马几个几人呢？阿面各路拉巴罗的，打扰嘛不那边。咱们两个小宝贝们都在这很呢，什么人都不被留下的。偷偷过来的干嘛？没马几个面也来远呢，都把亚大吉把狗勒比罗鸡巴的。阿妈哩，多对了不？毛毛在比罗在这很呢，吃比罗。什么人家能拿比罗宝贝们？别比人呢，啥比罗我变巴的，都把亚大吉哈，别宝贝的阿卡马罗，都那太阳是也别个小巴来巴的。刘瑞刘瑞，我接的那一道嘞，车卡来家了啊，对比的没打扰嘛，你先很高吃比罗宝么的，哈哈，刘瑞个阿道个嘛，其实也高嘛呐。都把亚大吉哈，这些一边嘛，你产业内，阿都把波多的边多的一千个上山路你跑的，路线多的一看嘛，都把亚大吉个面包你个小大比罗，再都一转电塔的，什么啥透过烂比罗修来的，比罗这些边个边多比罗，阿家阿那太比罗啥的，阿的一千嘛，三百个等人的个，带着谁混小路拉巴的，三百哈，等人一转嘛是的，哪个哪个。千个路多里的，比如那有个那些宝马电比如，阿面变比如脱开的。别毛三百，把那老大来挂。说的都把亚大姐阿当叫三百下，既然动大比如，我大哥阿尼个小开巴的，我大哥就聊的他们啥里的，马上把黑嘞，哈，黑个这个刚把那边。我的家姐，我选你的包。都把亚大妈，我选这样么？是吧？我挂，没啥钱问啥的。偷偷飘来的，看嘛，三百个他们都这个，我打的把狗那比着沙巴的。刚来的亚大妈，给，我他妈啥的，家路那么的不便，啥路都比着高那边。我的家伙不都追了红边？都把亚大哥他们追了，马大哥来不了，不都是么来过？哎，他阿姑来点面苗团的，马大爷他们到里，啥？马大他们到？啊，呸！小子阿这边，叫谁来搞？多家马大哥都他们杀路，老来马都卡呗。我大哥也来边，啥子也不信，就俺来不了，啥子马边，马大他们到么啥办呢？第一看马到，我大哥个。随便来个美女来吧的，路啊对人比多比一个，路里个生阿拉的苦阿奶奶老人家的，对着路个把路老比着，他没拿比着啥来嘛的，我啥来着阿都把心里当嘛，狗都要把的的，我没打他们啥给的，你帮我们来着吧我，阿就没地上嘛那个，三陪下面那小妹打比着，比我们家来啥比啊？马大妈是点女的，加罗哟，把那啥嘞？我大哥嘛，随便来个，俺为这趟弄他熬破来把的。马大妈是喏，看我包来点包瓜，俺打算好的要好的要呗。哎，可别别，那妹妹是那妈妈是，啥子也没是的呢，看我包瓜的哪边，俺多个嘛，俺打几条路。哈哈，路瑞路瑞，这边要看的路瑞呗。我家几家大把三皮啊，啥子也没洗着嘞，一刀白毛皮着，一边来家婆，明家嘞，那家奶奶叫你偏皮，罗宾，可别那是家表了，交钱那边，我没偏，表皮着三皮嘛，脸皮着他抓的看嘛，都把亚大几个三皮也闹交过几来钱嘞，叫么地方嘞，过路呀，路出了对面几百个。没来等你着，面积奥古小欧马呗。偷偷表皮着，奥黑皮着，心毛来怕的。
Two san and Nayone, Pata Bido, Zido de Yado, Chow Cha Moody, Piacone, the Chogado, Nayoga, Zirin Apiama, the Songwate, Mabanchu, Chowlan, Ajang Piamulu, Jusa, Jadalu, the Chogale, Shuago, Chozo, Winidalu, Tenji, Pija Pate, Zido Yaye, Miaubaima, Sagaledrigo, Pambido, Jo Jaune, Daily the Long Shilide, the Yuan Longado, Eddie Degu, Sagali Jo Delu, Koja Pate, the Ni Nyani Maro, Ancient Goyenjiha, Napipido, Pianade, Engo Jado, Mima Pietune, Kalirigo, Matuya Bene, Mi Engle, Tontana, Tuya Pate, Goyenjiha, Lumashi Bene, Mi Tontana Chow, Doda, Tata Pate. Qua Vimaro Kalila Swebido, Attend Labido, Pioni Bamitene, Lumashi Ben, Mi Tongade, Niamashide, Mima, Mila Lupia Piamaro, Nizia, many ome. တပြေတောက်တောက်ရေချုပ်ပြီးတော့အိမ်အပေါ်ကိုတက်သွားပါတယ်။ကိုရင်ကြီးဟာမီးအိမ်ဘင်းမှာမြင်လိုက်ရတဲ့အရာတစ်ခုကြောင့်မျက်လုံးအစုံပြူးချေလို့သွားပါတယ်။ဟာ!ရွာထဲမှာပြောနေတယ်မကောင်းဆိုးဝါနှစ်ယောက်ကြီးပါလား။ငါအိမ်ရောက်နေပြီ။အထိတ်တလန့်နဲ့အောက်ခစ်ပါတယ်။ကိုရင်ကြီးဟာကြောက်လန့်တုံးလို့စိတ်နဲ့အတူနှစ်ယောက်ကိုကောက်ယူပြီးတော့ကိုင်ပေါက်ဖို့ပြင်လိုက်လေတယ်။မမျော်လင့်ပဲန
တယ်။ဟောင်းခနဲ့ထားတော့တဲ့မီးတောက်ကြီးဟာတဲအိမ်ရဲ့တနည်းကိုဆွဲပြီးတော့မီးဟုံးဟုံးတောက်လောင်လို့သွားပါတော့တယ်။ကိုရင်ကြီးရဲ့ကြောင်ချောက်ချားနဲ့အော်ဟစ်တဲ့အတန်းကြောင့်ဇီးတော်တရွာလုံးကထိုင်လန့်လို့သွားလိုက်တယ်။ရွာသားတွေဟာမီးဆွဲလောင်နေတဲ့စာကလေးကြော်တဲကိုကြည့်ရင်းနဲ့ကြောင်အန်းအန်းဖြစ်နေကြပါတယ်။ကိုရင်ကြီးရဲ့သွေယူသွေးတန်းနဲ့ကပောက်တိကပောက်ချာအော်တဲ့အတန်းကြောင့်ရွာသားတွေဟာတတိဝင်ပြီးတော့မီးကိုဝိုင်းဝန်းပြီးတော့နှိမ့်တက်ကြတယ်။တဲတခုလုံးကုံတော့မှပဲမီးဆွဲကကျူးသွားတယ်။တကြီးဦးမျက်မှောင်အပါအဝင်ရွာသားတွေဟာမီးလောင်ပြင်မှာစုပုံလို့နေကြလိမ့်တယ်။ကိုရင်ကြီးဟာမီးလောင်ပုံကိုတကြီးကိုဖျောပြလိုက်ပါတယ်။ကိုရင်ကြီးရဲ့စကားဆုံးသွားတဲ့အခါမှာတော့ရွာသားတွေကအကြီးအကျယ်ထိတ်လန့်လို့သွားပါတော့တယ်။ရေရင်းပြက်မှာစတွေ့ခဲ့တဲ့နတ်ယောက်ဟာကျုပ်တို့ရွာကိုဒုက္ခပေးနေတာသိချပြီပြို့ဘယ်လိုဂျိုးစိုးခါများရွာကိုဝင်နှောက်နေလဲမသိဘူးဖြာထို့တို့တယောက်ကညင်းညူပါတယ်တကြီးမျက်မှောင်မှာရွာသားရဲ့စကားကြောင့်မျက်မှောင်ကျုပ်သွားပါတယ်နတ်ယောက်ကိုပထမရေတွင်ပြည့်ရဲ့ပေါင်ပေါ်မှာတွေ့တယ်ကျုပ်ကဆံဖေးကိုလှုပ်ပြီးတော့နတ်ယောက်ကိုရွာထိတ်ညောင်ပင်ကြီးမှာစွန့်ခိုင်းခဲ့တယ်ဆံဖေးကလည်းကျုပ်ခိုင်းတဲ့အတိုင်းရောင်ဘဲမှာစွန့်ခဲ့တယ်လို့ပြောတယ်။ဒါပေမဲ့ညဘက်ကိုရောက်တော့နတ်ယောက်ကကျုပ်အိမ်ကိုရောက်နေတယ်။ကျုပ်လည်းဆံဖေးကိုမှန်မဲပြီးတော့နတ်ယောက်ကိုနောက်တစ်ကြိမ်စွန့်ပစ်ခိုင်းပြန်တယ်။အခုနတ်ယောက်ကစာကလေးကြော်တဲကိုရောက်ပြီးတော့မီးလောင်မှုဖြစ်ပွားခဲ့တယ်။ဒီကိစ္စကိုသိတာကျုပ်နဲ့ဆံဖေးပဲရှိတယ်။အဓိကကဆံဖေးပဲ။ဆံဖေးဟေးအောင်ဆံဖေးဘယောင်းနေလဲကွ။အဲ့ဒီအခါမှာဆံဖေးဟာလူအုပ်ချားကနေမျက်နှာငယ်ကလေးနဲ့ထွက်လာပါတယ်။တကြီးကတော့ဆံဖေးကိုဒေါသတကြီးကြိလိုက်ပါတယ်။နတ်ယောက်ရဲ့ပြဿနာရွာမှာကြီးနေပြီကွ။မင်းကိုလူမရှိတဲ့နေရာမှာစွန့်ဖြစ်ခိုင်းတာ။ဘာလို့စာကလေးကြော်တဲကိုနတ်ယောက်ကရောက်နေရတာလဲ။အဲ့ဒါမင်းလက်ချက်ပဲ။တကြီးလူမရှိတဲ့နေရာစွန့်ပါဆိုလို့ကျုပ်လည်းနတ်ယောက်ကိုရွာပြင်တုတ်တံမှာစွန့်ခဲ့ပါတယ်။ဘယ်လိုလုပ်ပြီးတော့ရွာတဲကိုပြန်အောင်နေတယ်လဲဆိုတာ။မသိပါဘူးတချီရဲ့ကျုပ်လက်ချက်မဟုတ်ပါဘူးတချီရတချွာလုံးကနတ်ယုတ်ချောင်းကြောက်လန့်ပြီးတော့ဒုက္ခရောက်အောင်မင်းလုံနေရလားဆံဖေးမင်းသာတုတ်တံမှာစွန့်ပစ်ခဲ့ရင်နတ်ယုတ်ကခြေထောက်ပေါက်ပြီးတော့ရှောက်လာမလားကွမင်းလက်ချက်ဆိုတာထင်ရှားနေတယ်တချီနဲ့ရွာသားတွေရဲ့ဆွဆွဲချက်ကြောင့်ဆံဖေးဟာအကြီးအကျယ်စိတ်ညစ်လို့သွားပါတယ်တချီရဲ့စိတ်ခိုင်းမှုကြောင့်လူမရှိတဲ့နေရာဖြစ်တဲ့တင်းကြီးမှာသွားပြီးတော့နတ်ယောက်ကိုစွန့်ပြစ်ပြပါပြီ။တင်းချိုင်းကနှက်ကုံးမှာနတ်ယောက်ကိုတင်ပြီးတော့ပြန်မယ်လို့တော့သူ့ဘရသာကြီးလှမ်းခေါ်တာကြောင့်မသာထမင်းတော်မှာစားခဲ့သေးတယ်။သူ့နတ်ယောက်ထားတာကိုသူ့ဘရသာကြီးမသိပေမဲ့သူ့ဘရသာကြီးကနှက်ကုံးမှာအမြဲတမ်းအမွှေးတိုင်ထုံးနေတဲ့လူတစ်ယောက်ပါ။သူ့ဘရသာကြီးအမွှေးတိုင်ထုံးတဲ့အခါမှာတော့နတ်ယောက်ကိုတွေ့မှာပဲ။ဆံဖေးကခေါင်းထဲကိုတစုံတစ်ခုကိုတွေးလိုက်မိပါတယ်။ခမရိုးတွေကျုပ်ကိုဝိုင်းပြီးတော့စွတ်ဆွဲမနေနဲ့ဂျုံ
那小姑等人家送别开了，阿妈呗。等一下那个豆蛋先把那个嘛点开了啊，叫我听到。那小姑三个里脚点嘛，他的路哈，都把伢大姐乌达嘎呗撇了一边。这车车飘来的阿妈，他几个面貌正巴巴的。那小姑啊，阿他买的小兔的裤撇了一边没？那小呢把他比着，土车的带上部队心里边。 三个里脚点米浪钱哈，那脚也算阿三张好补挂。过年之后，那脚个面皮多，阿脚龙木脚，目前没被米浪木撇开下来。他看到这大脚兔的裤哈，如果爸妈没老难过，路里表里的身体搬出也超难木熟了，就龙王没上步。爸爸皮皮那脚呢，不得的给啥个，就谁问啥嘞？给，等下我多皮着送上呀啊！ 这车马被小大的腰杆，别让表面上冰的，他真是要个疲劳巴的。大姐，大姐，再比着俺二伯讲的边啊，过年节跌的轱辘没让冰的，那小个没么说不边，没让冰嘛，第二天没心里的。啊，当然，路阿龙嘛，应该呢，别多巴的，路二姐嘛，老老幺幺别多比着，没让冰个别比着几家里的。 米浪边也偏帮阿家妈，没得几兄弟的，难受几把。都说阿龙今年人家家庭偏偏差巴巴的，爸讲来说了，难受也收下的米浪阿松哈，都说过现在我啥没得，再比着今年的路，看啥来下路吧。 但今年下大的哈，米头果子干米头。 电浆股小多，都把伢大姐内摊开的，这些边嘛，米样妹妹的连里打过，对伢爸的，他几多露珠哈，这些边拿过小的看嘛着，这些不嘛露么西吧。小的也都都拿过来，欧姆拉的，一些买几个，对来下爸的，说大的哈，便宜都拿过来几家的，妈妈姐些里的，一些买几个，米来下爸的。 路里马路，大爷大爷路，偏爱住熬夜家里的，而且没几个，他真是一个小爸爸的。不老皮大嘞，大姐，路里个嘞，苗大姐了，大姐也要打的个着，阿哥特地给呗，而且米那呢，大爷挺差的。偷偷表皮着，哥妈从他的上几个拍下来把的，大姐个乌达嘎古塞皮着进来把的。 就讲那有的苦，茅山背过送别看开的，山背个地点伢嘛那有苦，拉皮着送来路标开的，阿哥那有个，小阿太个边皮着小里边，哎，他看伢对的啦，嗯，等你看着山背，等伢那个拉的，他边么都来嘛爸妈们爸母，就那是个阿家子标皮着，么大他没那么啥大地的，就是的等伢嘛咯，把那种嘛么对吧？好皮啊！ 那哥妈嘞，都担心嘛，小猪的口碑失败的。都把伢大姐也是看着，他几个多大的姐，俺母阿家呢，三百个进来吧的。可以个，俺家龙木西的那样嘛，松开那个，三个里脚对嘛，那有个大背脚，他给的包，没那偏个三背脚，可能也得提太重啥呗。哎，没老板的大姐啊，就这个呗哩。 那小姑等下嘛，送别开了吧，给家帮我接个路也，三百八嘛，没老八五百，对噻，这都也没是我们的呢，没过着别别别别，那小龙哥悄悄往楼里的，那小姑给啥表老阿妹，给，阿龙被小太姑变家妹去，阿龙没路来得及呀，那天小姑明明变不老挂，在大内楼塌的那要赔，比算着两万嘛呗，叫来挂，挂家妹。 撇把么啦，大姐呀！那就讲这些玻璃的喏，过年几天米粮拿到嘛，都把么撇补。那就讲每几段马路，算起也没拿过。每条路切开的路里长，别的哪里不比着进来的，俺小表妹挂，没落进来。小大队个人肉土表皮着，前两阶级里边，穿大把着的，都把伢大姐乌大家哈，小路二姐也闹着个，挨皮着，进来把的。 哦，陆队，陆队，别在那个美国村的陆队呗。
দুরে আলো টেয়া মিউজি শুনে যা পালা ঠোদো এজো পিড় সিম লাই পারে সারি হা যা রুয়ে চেমে আমি কমবেন খুমা মি বৌজি ফোলাইটে বি বৌ মি সে টাউরে সৈমারো তাছি গা টো দা তাছি আমু আজানে ভা মাকু সৈসু আউলে সৌথু নই সাবো নে কেসা ছোবে কে ওয়া কোয়া চেম ওয়া পিদে নামা তে দা নাইগু মি বৌনে পে পিড় ঠেলাই দে সদা রে হা মি সুয়ে লি দে নাইগু ওয়াই ওম পিড় চে যা হা ইরে খাড় নাইজি কে গোমা মি সুয়ে দাবি কোয়া জল পামা চাউলানে পোয়া চুপি ভো থো অহে লাইচারে মি বৌজি মি জাইন দোয়ারে আছে মারো তাজি হা পিয়া আটি পিনে মি বঙ্গু চিলাই পারে কে পিয়া কুরো পি দাবি কো আলো বে পিয়া হে তাজি নে জারে হা নজৌ কেসা সেন দোয়ারে আট সই এ দিড় এগু পিয়াঙ্গে ছাড়ে নাউটনে মনাকু যাওত তাছি গারো আতঙ্গু চাহে আমি তো কমিয়া মাও কমিয়া মাও রাবা ও সৌরে আতঞ্জিগু আথাই দলান চাহে ও হেদে আতঞ্জাও তাছি হা এমো সৌমানে ছানে গু পে পিড় সেনারে বগো মেরো সেনে মা লে চানে মেমা পেদুগু তুইরো সেন থাইলু পড়ে হে হে মেমা মেমা ভালো পেড়ালে রাজা পাও হা না মেমা পা ফে তো মতি রোজা পাও তাছি এ ও দাঁজা সুয়া দি হা কাম্বু সুরু নে কি লাঝা পাড়ে হা তাছি গর তাছি গর পা ফে রা হ্যাঁ বিরো মেয়ে তাঠি পেলে আও লোক পি যা আদান চা রো মা তাছি গর হা তাঠি লে রা মেমা বেলো ফে আলে কো মধে রাধু চালু তুই দো পিড় মৌলে পামি হাওলা রাজা বলো মেঘো আজামা সাবু পো রাপো তাজি এ জাকা যাও তাজি গরো গা আঠাই দলান কাউগো খাশা লাই পাড়ে সৌদু যারো কাসাইনি বিহি হু হোমা চি ভাও থো দো না সেগো লঞ্জো থো পিড় পোলাই দে এদি খামারো কাকো মেরো নাইও আসিমা সাও নি দে কাউ পাও আনি জানে নাইসাউকু তুইয়া পাড়ে তাজি নে সাদা রে ঘা হা খে ফেতো পিড় আচি আচে টংলু তোয়া যা তাজি গারো নাইজগু সুসাই পিড় চিলাই সে ফেমে থু রোলে থু নে নাইজগু গা গোরাই মি সো গে তাই মেমে কুড়ি তুই গিয়া আকু নাইজি গা পাকু মেরো সেঙ্কু সামনে পিড় না সেঙ্গা পাকু মেরো নাইলে মাসি রু তুই সে কাউনে বি চুক উঠে নঘু মেরো নে না সেই ইউনে গা তুরু আছে নিবিরো নি আলে লাইডা ঠেনে সুয়া দাঁড়িয়ে গা উ চাও চাও নাইন জা হুয়ে বিরো পিও লাইকে তাজি গা রো সুয়া দা এসে গা গু কাজু মশাই পে মাম চোপ বিরো সেন সালু নে পারো রে কে ইরে খা রো জিরে মে সুয়া ঠে গা ছাঙ্গু তো যা যাও হে তাজি মা থো তো লসো পি সে গানে ঠোয়ারে জারি গালে মিয়ানা মাতা মানে তাজি আনাকু লাইখে যা তাজি উমিয়া মাওহা নাইগু চেনে কামিরো ছাউসি আগু ঠোখে পাড়ে জারি এ সেনে মারো নাইনে পাতা বিরো ছাউ ছাড়ে সেজি গা চি সোলু নিভাবি ছাউসাকু যাওরে আকামা তাজি গা নাইগু কামিরো মিয়াও লাই পাড়ে কে ইরো জিরে কু মিও লাইবি ওয়া বিরো হে থো তু ইজো বিরো নাইজগু আসেনে জিরে কু পেঠে লাই কাম বাউজা আনি মেমা নাইজগলি হা জিরে মা মৌছি পজিনে মো তো পারে তাজি হা তামো কু ছায়নে সুহা ফাকু পিয়াঠে সুহা দা রে গালে নাইজগু জিরে কু মোলাই পেমে ভা সব ফেমলে তুই বিরো সিং থাইলু নিঝা নাইও দেও আটাও জিরো জুয়া দা রে হা আলো আকাইনুই পিয়া পিয়া পি সেই সিং এলু নিঝা পাবি লুড়ে ছো গারো জিরুই পেমা দি গে মা পানু হা জুহাগো সৈনা পিড় ছাউলানো ফেন যা পাড়ে
Baji umya mao kodai ngale. Belo lo lo bian bido xiao la de. Na yo chong be. Sei thang ko chi phit bido. Ai ya de ma le ni ba bi. Baji ye ni ai ma. La xiao bido tadin me tu rui ne. Si ka lo ni ba de. Jwa da de ha. Ai ya de ma le ni de. Baji ko chi la yin ne. Sei ma kaung chi swa phit ni cha de. Ai di a chain ma be. Pwe pyauk de do khle ma ha. Baji ai ko u ya pha ya. Pye bido tat la ba de. Baji, baji, lo bang wong do. Jo ye jet chan ne ma. Na yau ji piang ni bi. Bi do jet rui le tei ni de. Do khle ma ye saka chao, jwa da di ha, thai lan tong lo twa cha de. Baji u myan maung ha, ai ya tha ma hong khane, tha bi do thai lai ba de. Mai sa yau ka, jwa go dokkha pe la ji la. Nga, nga. Saka ma song ngin be. ไอ้ยาเดมาบ้านคะเนเล่จาตวาเดตะจีก็รอหาเมียลงนี่เปียวีลุตวาบาปิกุเมมองกุเมมองตะรีฉาบาตอโถโตอ๋อเฮยินเนี่ยชาวจ้ากูปี้ปิ๊ดปุ้ยไล่บาเดจวาตาดิอาลองซู้ใหญ่ตะจีเนี่ยตะจีนากูหวายอ่องลุลาจะลิเดเซซิอาจีก็ญัตนามาตามะยาเนี่ยขาวกูคาชันไล่บาเดตะจีซ้องปิ ชุบติยะณะลงเสร็จปิ๊ดตีซ้องหว่าดาตะจีก็รอมาซี้เสียเยสะค้าจองรวยคองๆมาโมโจปิดฉาตะโลคันซาไล่หย่าลิเดอะมะเล่กุเมี่ยนหมองเยจ้อกูท้าเยแค่ปิลาอ๋อแค่ปิ๊ดชัดจีตะเงงโมฉะไล่บาเดจวาตาดิหาตะจีอุเมี่ยนหมองเยอะตะกินแม่นี่เดคันนากูกูจี้เย็นเนี่ยเย่ยีซ้อมมิจาเดตะโชจวาตูไม่มาฤกา ไซโก้ไม่ทิ้งไหนเนาะเป้อมะเล่ตะจี้เยตะจี้ไม่ชื่อรอยัวซูตะเดยัวตาดิอะปอมมาสีตนาตึกถาเดตะจี้ยัวอโจอั่วซูยินเลอเมเรียนโกโจมะผัดส่องยักแค่เดตะจี้ยัวตาดิชื่อกะนี่ชับปิ๊ดเปยตนาบ้องซองกูเพียชิ้นไปแก่เดตะจี้จุ๊ดตุตะยัวลงเนาะยีเน้งาฤเพ็ดก่องมาปิ๊ดดอยีนบักกูทุบปิ๊ดงูฉะเปลี่ยนเดคณะจาร่อ ชัวตาดิหาตะจี้เยอะลองกูไอ้อเปญกูทุบไล่จ๋าเดไอ้ที่เฉยมาเปอยู่ตีเดชัวตาอโชกะตะสะคันถะเปลี่ยนมาเดตะจี้ตะยาดาตะเสยยกจองเปียเจ้าอสะกระเดกะแท้นดาเปตะจี้กะตะเสยอยกกูอเจ็งๆตั้วปิ๊ดซ้อมเปลี่ยนนี่ดากูอะกูรอโหกะอะตักกูหนอกตั้วเปชุบโทชัวมาคะวาเดตะมีมะปั้นจูเตบี้กระเดกะโจโซกะวินนี่ดา အတက်ကြီးတဲ့အဖွားကြီးတယောက်ကလည်းအီတို့ဝင်ပြီးတော့ပြောပါတယ်ကျုပ်တို့တွေဇီးတော့ရမှာနေလာတာနှစ်ပေါင်း20ကျော်နေပြီဒီလိုမျိုးတီတခါပဲကြုံဘူးသေးတယ်မမြင်ရတဲ့ပရဟလောကသားတွေမှာအစွမ်းရှိတယ်လို့နှစ်ယောက်ဒီမှာလည်းအစွမ်းရှိတယ်တကြီးကအကြင်ကြင်စွန့်ပြတော့ခိုးကကင်ပြီပေါ့နတ်ကင်နေဆိုတာဒါမျိုးမယုံကြည်ရင်ဒီစော်ကားလို့မရဘူးဟဲ့အဲ့ဒီညမှာတော့ရွာသားတွေဟာ တကြီးအိမ်မှာကလပ်ပြင်းထိုးထူထူအတင်းပြောသူပြောနေစူယုံလို့နေကြပါတယ်တကြီးဦးမြတ်မောင်ရဲ့ရုပ်အလောင်းကိုရွာရဲ့ထုံးစံအတိုင်းတပတ်တိတိထားကြတယ်တပတ်ပြည့်တဲ့နေ့မှာတော့ရွာပြင်းဇီးတော်တင်ကြီးမှာမြေချဖို့စီစဉ်ကြတယ်ဇီးတော်ရွာသားတွေဟာနှစ်ယောက်ရှိတဲ့ပွဲပြုတ်တဲ့ဒေါ်ကလေးမရဲ့ကြက်ချံကိုဘယ်သူမှမသွားဝန်းကြပါနှစ်ယောက်ကိုစွန့်ပစ်ဖို့လေ ဘသူမှမကြိုးစားရှင်းပါဘူး။ဒါကြောင့်မလို့ခေါင်းပေါင်းအနီစားနဲ့မိမနှစ်ယောက်ဟာကြက်ချံတဲမှာဒီအတန်းရှင့်နေတယ်။တကြီးအလောင်းကိုမြေချတဲ့အချိန်မှာတော့တရွာလုံးဟာဝန်းနေချင်းအထိတ်အမှတ်နဲ့ပန်းစည်းကိုစီကိုစီသင်ချိုင်းကိုရှောက်လာကြတယ်။တကြီးကတော့ကြီးကရောက်ကြပြစ်သူရဲ့ရုပ်အလောင်းကိုနောက်ဆုံးအနေနဲ့ကြည့်တယ်။ကိုမျက်မှောင်ရဲ့အခုတော့လဲရှင်အရင်သွားနှစ်ပါအောင်။ရှင်မလည်းတချိန်မှာလေ ရှင်အနောက်ကိုလိုက်ခဲ့ရပါပါရှင်သိပ်ပြီးတော့တန်ရောစဉ်ကြည်လွန်တဲ့ရှင်ရဲ့ရွာသားတွေသူတို့အားလုံးရှင်ရဲ့နောက်ဆုံးခီးမှာလိုက်ပါကြတာရှင်တံမလွန်ကမြင်နိုင်ပါတယ်ကိုမြောင်ပေါင်းထို့သို့ရေရွရင်နဲ့ရှိုက်ကြီးတငယ်ငိုချလိုက်ပါတယ်ရွာသူမိမကြီးတွေဟာတကြီးကတော့ဝိုင်းဝန်းပြီးတော့နှစ်သိပ်ပြေးကြရှာတယ်အလောင်းကိုမြေချပြီးတဲ့အချိန်မှာတော့ရွာသားတွေဟာတကြီးရဲ့မြေပုံကိုနောက်ဆု
လေးကန်တဲ့ခြေလမ်းတွေနဲ့အသေးသေးပြန်သွားကြလိမ့်တယ်လူချင်းသွားတဲ့အချိန်မှာတော့ဝက်စုံအနှက်ရောင်ဝက်စင်သားတဲ့လူတယောက်ကတကြီးရဲ့မြေပုံအရှိမှာထူးထောက်ပြီးတော့ထိုင်ချလိုက်တယ်တကြီးရဲ့နောက်ဆုံးခရီးကိုကျုပ်ဖိုးချက်လာပြီးတော့ကာဝရပြုတ်ပါတယ်တကယ်တော့တကြီးသိဆုံးလာကျုပ်ကြောင့်ပါပဲကျုပ်ကိုလူပုံအလဲမှာမမဲလိုက်တဲ့စကားတစ်ခုအတွက်မချေနဲ့တဲ့စိတ်နဲ့အတူ တကြီးကိုအရွယ်တိုက်ခြင်းနဲ့စိတ်ကြောင့်ပဲရေရင်းပြမှာနှက်ရုပ်ကိုထားခဲ့မိတယ်။စံဖေဟာတကြီးရဲ့ခိုင်းစင်မှုကြောင့်နှက်ရုပ်ကိုအကျဉ်းချင်းစွန့်ပစ်ခဲ့တယ်။ကျုပ်ကလည်းတကြီးကိုချောက်လန့်ကြည့်စေခြင်းနဲ့စိတ်နဲ့နှက်ရုပ်ကိုအကျဉ်းချင်းရွာထဲကိုပြန်ပြီးတော့ပို့ခဲ့တယ်။နှက်ရုပ်နဲ့ပတ်သက်ပြီးတော့မီးတောင်မှုဖြစ်ပွားခဲ့တယ်လို့တကြီးကတော့လည်းအကြောက်လွန်ပြီးတော့မေ
mnore akama, chogale tapido asa topiane. Choha bebiote, doklimae chachanema, najogu tapido takede. Tabi me cho chachango, chote chimabe, chatri atong ajone, tinida tuyade. Chole najogu chachane, data sine tepido, piangemi bade. Takero piatanari alonga, choye the ji apo ajeta chine, sechambe, pikearaba. Chokurane. Dilo ache aniri pimaman, matilo, lomidaba. Babe pibi, the ji disonada. Chopayoga, makemabu. Eddie adole. Shujomia, pimi bade. Tajamalu. Chosagade, nayo salangu. Chope, a sonta, piba melu. Gadi, pibade. Choye, a piatra. Quillo, piba, the ji, eh. Toto, pobido. The ji, mi bongo, uchabi. Catolai parode. The ji, umyamoye, a dango. Ye chapido, ne went a yo at Timaro. Where be ye in Baka? Suzu awa o he dango, chala shapare. Sido shuadari ha. O he a danja at Hitalane, pira chare. Shuadari lamaro. Mido gozigo, kaisang tajari de. Shuadari ha. Where be ye in winego, shout it a kama. Chetango, chibido. At Hitalan, pinide, dokli mago, pira shapare. Dokli maha, shuadari go, mino. Mielong biu miasan biu ne ba. Tai gu ma an obo gao ne. Chu, chou ye jia chan ne ga. Ne yao jing ma xi dao bu dao. Ah, hou de he. Chua gu mui ni de ma gao su wa ne yao jing ma xi dao bu gua. Chou ma biu bu la. Ne yao ga da ji gu ma jin na lu. Lei bia nao dao da. Da ji mi cha de ni ma be. Tu san zwa ne biao song ba bi. Da chao ga a bao a yin ta na pien. Biu lai chen ba. Jane, Lurie Gale. The Jiga Najogu Mile Shure. She really milked it. Nane Naga Male Sane Ede. Sakara Shiba did it. Tajamlu the Jidia. Nakan Kayabi, the Yashada. The shout about Tenji Pijabade. Where yoke the Chen Abima, Mauji de Kumado. Pochama Jadarigo did the say Chine. The Biango a Jenjin Chalai Milide. Bide Kama. Pochaha, Jadari, Chekade, Zagadan Rigo, Jokan Labido, Sido Jagani, did say, Trata Parode, Do ye let him out, Sub in Payane, Mema, Najoli, de Yopa. Okay, Bagamia, Sayedu, Maoza, Shitarade, Baduna Kane, Mulade, Shama Chide, Maymane, Sido Jaga, Tusane, Nayosude, Salali Garo, Dinyamadin, Bisonu, Tabai Kamia. Salalio saw not on beard, Alongo, Jesu de Mare, Sidney de Sadugado, Chano Taombe, Pipare, Kamia.